အားလုံးမင်္ဂလာပါကျွန်တော်ဝတ်သုံးမြင့်မင်းပါကျွန်တော်ဒီနေ့မှာတော့ဆရာညီပုလေးရဲ့ဝိတ္ထုတို့ငါးပုတ်စာအုပ်ထဲကအပြောင်မြောက်ဆုံးလက်ရာဆိုတဲ့ဝိတ္ထုကိုဖတ်ပြပေးခြင်းပါတယ်အပြောင်မြောက်ဆုံးလက်ရာမင်းစိတ်ရေးထားလိုက်ကွာလို့ပြောရင်ကိုလာပိုင်ကသူ့လက်ထဲကစုပ်တိုင်ကိုကျွန်တော်လက်ကိုလွှဲပေးခဲ့တယ်သူပါကြောင့်သွားတယ်ဆိုတာနားမလဲတော့စုပ်တံကိုကင်နာပြီးကြောင်ကြည့်နေမိတယ်ဟိုမဲမဲမြင့်လာခေါ်နေပြီတဲ့သူ့မိမမမြင့်ခင်ကခေါင်းမဖိပါမဖိနဲ့ရောက်ချလာတယ်စုပ်တံကိုယူထားလိုက်တာမှန်သလားမှားသလားဝေခွဲလို့မရဘူးကိုပိုင်အိမ်မှာနိဘတ်တော်ကအံ့မဲ့သူတွေရောက်နေပြီကိုလာပိုင်ကခက်လန်းလန်းမှရှိနေတဲ့ဆက်ကတ်ဆရာကိုဘာရီသွားပြောနေတယ်မသိဘူးရဲလို့မောလို့လက်ဟန်ချင်းဟန်တွေနဲ့ကျွန်တော်ကိုလက်ညှိုးထိုးပြနေတယ်ဒီစက္ကအဖွဲတဲကိုကျွန်တော်ရောက်လာတာဟာကြိုတင်ပြင်ဆင်စဉ်စားဆုံးဖြတ်ပြီးမှရောက်လာခဲ့တာမဟုတ်ဘူးမတော်တဆရောက်လာခဲ့တာပါကိုလာပိုင်နဲ့ကျွန်တော်တို့ဆိုတာညီအကိုလိုချစ်ခင်ကြတာမဟုတ်လားဆရာဦးအောင်သိန်းစီမှာပကြီးအတူတင်ဘက်တွေပေါ့သူကကျွန်တော်ထက်အသက်နည်းနည်းကြီးတယ်အခုတော့သူလဲမြို့တောင်ဘက်အပိုင်းမှာပကြီးလာပိုင်ဆိုပြီးနာမည်ရစာပြုနေပြီဆရာဦးအောင်သိန်းရဲ့လက်ရာတွေကတော့အငိမ့်တိုင်းဇက်တိုင်းမှာလို့လို့ပါနေတော့လူအတော်များများကမြင်ပူပြီးသားပါကိုလာပိုင်ကဆေးရချီယာနင်းနိုင်တယ်သူတို့လင်မယားထွက်သွားတော့မှကျွန်တော်ဆက်ရေးရမယ်ပကြီကားကိုထပ်ပြီးတေးသေးချာချာကြည့်မိတယ်ကိုလာပိုင်ရင်းနေတာဇက်ရဲ့နောက်ခံကားသုံးဖို့တော်ကားတကားကိုရင်းနေတာပါကလားတချို့နေရာတွေကအောက်လိုင်းပဲကောက်ထားရသေးတယ်တချို့နေရာတွေကဆေးရောင်နဲ့တို့ပြီးအယောင်ပြထားတယ်နေရာတော်တော်များများကဆေးချေပြီးသားအောက်ခံအယောင်ချေထားတာကျွန်တော်ကတုံးအနုအရင်လေးတွေကစားပေးရမယ်အနုစိတ်မှုံရမယ်နေရာလေးတွေလည်းမြင်မိတယ်သူ့အောက်လိုင်းတွေကိုကျွန်တော်ကလိုက်ဖက်တဲ့အယောင်သွင်းပေးရမယ်အစကတော့ပကြီးသိရေးချင်နေတဲ့အကောင်အခုလိုစိတ်စုပ်ပိတ်ဆအစင်သင့်ဆိုတော့ဘာပြောကောင်းမလဲစူနာလိတ်ရေးထဲချလိုက်တယ်လို့အောက်မိတ်မိတာနောက်တော့မှတဖြည်းဖြည်းစိတ်ရည်လဲလာတယ်ကိုလာပိုင်ကပိုင်လဲပိုင်ပါပေးတယ်ကောင်းငင်ပြားကြီးနောက်ခံပေါ်မှာတိမ်ဆိုင်တိမ်လေးတွေကိုစုပ်ပြားကြီးနဲ့ရေးပစ်လိုက်တယ်တိမ်တွေကိုရေးရမှာအနီးကတိမ်တွေကတိမ်ဖြူအဝေးကတိမ်တွေကိုတော့စွတ်စွတ်ဖြူမဟုတ်ပဲအပြာနုလေးမတိမတာစွတ်ပြီးစုပ်ပြားလေးနဲ့လိုက်ခတ်လိုက်တယ်ဒီနောက်ပြာတကွက်စိမ့်တကွက်ဂရီပါရောင်ထနေတဲ့တောင်တန်းကြီးတစ်ခုကပိတ်ကားရဲ့တဝက်မရှိသေးသေးလောက်မှာနေရာယူထားတယ်သူ့ရှိမှာတစ်ပင်တော်တန်းလေးထမ်းမင်စွတ်စွတ်လေးတွေပါစိမ့်ပြာပြာစိမ့်ညို့ညို့အယောင်လေးတွေနဲ့ပုတ်သက်ရေးလိုက်တယ်ပြီးတော့မှရွာထဲဝင်တဲ့လမ်းကွေးကွေးလေးနီးရကဝေးရကိုတဖြည်းဖြည်းဆွဲခေါ်သွားတဲ့မြေဖုံဖုံလမ်းကလေးဝေးတော်အယောင်ကိုတဖြည်းဖြည်းလျှော့ချရေးလိုက်တယ်လမ်းရဲ့တစ်ဖက်တစ်ချက်မှာမှစပါးကင်းတွေလဲပြင်းကျဲကြီးကိုစိမ့်ဝဝအယောင်နဲ့ရေးတယ်တချို့နေရာကစပါးတွေမှဲ့ဆပြုတ်နေပြီရွှေဝါရောင်ပေါ်ကျွန်တော်လက်ဆက်သက်ရေးနေတဲ့မကြီးပင်ရေးကိုစက်ကတ်ဆရာရောက်လာတယ်ပစိုးကွင်းထောက်ကြီးကိုဒူးဆက်လောက်ထိစီးထားလို့ကြောင်ကြားကြားရှက်လက်တူတူကိုကျဲသီးတလုံးမှမတက်ဘဲရင်ဘတ်ဟောင်းလောင်းနေလူကမဲမဲဝဝထောင်းထောင်းမောင်းမောင်းရင်ဘတ်မှာလည်းအမွေးရပြရပွားနေဒီလူကိုတစ်ချက်ကြည့်မိလိုက်တာကျွန်တော်အမားပဲသူ့မျက်နှာကိုတွေးလိုက်ရတာစိတ်အနှောက်အယှက်တော်တော်ဖြစ်သွားတယ်ကျွန်တော်ပကြီးဆက်မရေးကျွန်တော်ဘူးအာယုံနောက်သွားပြီးဖြစ်နိုင်ရင်ထွက်တောင်မှပြေးကျင်စိတ်ပေါက်တယ်ကြောက်တာယွန်းတာမျိုးလည်းမဟုတ်ဘူးဘယ်လိုပြောရမလဲဆက်ဆုပ်စရာကောင်းတဲ့မျက်နှာမျိုးကြီးမြက်ခုံးမြက်လုံးနှာခေါင်းပစက်မေးစိနရွက်တကွအမတစက်ကလေးမှကြည်ပျော်ရှုပျော်မရှိဘူးနှလုံးနာစရာကောင်းတဲ့မျက်နှာထက်ဆိုးတယ်သူ့မျက်ခွန်းနဲ့လိုက်ဖက်တဲ့စကလုံးမတွေ့မိဘူးပြုံချင်းရဲချင်းလည်းမရှိကျွန်တော်ကိုကြည့်တဲ့အကြည့်ကမိတ်ဆွေဖြစ်လို့ဟန်မပေါ်ဘူးဖော်ရွေမှုဆိုတာဒီလူအသိဉာဏ်မှရှိပုံမရဘူးမိတ်တဘလဆိုတာဘလကြီးတဲ့သူတွေနှွေးရတီမှာမိတ်တွေအများကြီးထွက်တာကိုပြောတာလားလို့မေးမယ်လူမျိုးကျွန်တော်စိတ်တွေပြန်ထင်းရင်ပြန်လဲစူးစီးယူရတယ်လက်ကတော့နောက်ခံကားကြီးကိုတော်တော်နဲ့ပြန်မရေးဖြစ်ဘူးသူ့ကြည့်ရတာကျွန်တော်လက်ရာကိုအဝေးကကြည့်နေရင်ဟုတ်မှဟုတ်ပါမလားဖြစ်ပါဖြစ်ပါမလားဆိုတဲ့တန်တရားစိတ်နဲ့အနီးကပ်လာစူးစမ်းစစ်ဆေးတဲ့ပုံပဲကျွန်တော်ထင်နေတာတခုရှိတယ်စက်ကတ်ဆရာလိုဥပရိယုံမျိုးကပကြီးအနုပညာကိုဘာမှနှကန်းတလုံးမှနားလည်လိမ့်မယ်လို့မဟုတ်ဘူးဆိုတာပါပဲလွဲကျင်လဲလွဲလိမ့်မယ်စိတ်ကိုပြန်စုစည်းရင်နောက်ကိုလည်းနည်းနည်းဆုပ်ပြီးမကြီးရိတ်အဆက်ကနေပကြီးကားကြီးကိုခွာကြည့်မိတယ်။ဘာများလိုနေသေးတယ်လဲ
ရုပ်လုံးတော့အတော်ပေါ်နေပါပြီ။အယောင်နှူးတဲ့ဖျော့တဲ့နားလေးတွေစိတ်နဲ့မှတ်လိုက်တယ်။စိတ်ကူးတွေကရေးချက်လေးတွေအယောင်လေးတွေလက်ကလိုက်ရေးနိုင်ဖို့ပါပဲ။ကျွန်တော်ပြန်ရေးတာကိုခဏတဖြုတ်ကြည့်ပြီးဆက်ကတ်စရာပြန်ထွက်သွားတယ်။ဘာမှချက်မြပြောမသွားဘူး။ပကြီးကားကြီးကိုရေးရင်းကိုလာပိုင်ကိုဆောင်ရင်းနဲ့ကားလေးကြီးသာရေးပြီးသွားပါလိရော။မောင်မင်းကြီးသားကပေါ်မလာတော့ဘူး။စုတ်တံတွေကိုကြကြနနဆေးစည်းကွက်တီနဲ့စည်းဆက်ပြားကိုတတရရပြန်စီထားလိုက်တယ်။ပကြီးကားကြီးကိုငေးကြည့်နေတော့မျှော်နေတာကကိုလာပိုင်။ရောက်လာတာကကိုဖိုးချွန်းဆိုတဲ့လူ။ကိုဖိုးချွန်းကဆက်ကတ်ဆရာရဲ့ညီဝမ်းခွဲတော်တဲ့။ဒီလူကအိုလူပုံနဲ့ပြောင်းမြန်။မျက်နှာချိုချိုရုပ်ရည်ကတန်တန်။ဝတ်ပုံစားပုံကတတရရမင်းသားယုံနဲ့။ကြည့်ရတာတဝင်းခွဲတော်မကလောက်ပါဘူး။ကျွန်တော်လက်ဆတ်ထားတဲ့နောက်ခံပကြီးကားကြီးကိုချီးမွှန်းလိုက်တာ။ကိုဖိုးချွန်းပြောမှပကြီးကားကပိုကောင်းနေတယ်လို့ပဲနောက်ထပ်ရေးစရာကားတွေဆက်ရေးပေးဖို့ကန့်လန့်နေတယ်စပင်ကိုစီရွှဲရွှဲလူထားပြီးမိဘူးကြအင်ကြီးလက်ရှိနဲ့ပလေကပ်ပစိုးအညိုကွက်စိတ်လေးဆင်လို့သူ့ကိုမြင်တော့မြင်မြင်ချင်းခင်မိတယ်စကားအလွန်ပြောကောင်းတဲ့သူဆိုတာကြာလာတော့တိတိလာတယ်ကျွန်တော်စက္ကတ်ထဲရောက်လာတာနံပါတ်1တရခန်ကပကြီးကိုလှပိုင်နံပါတ်2တရခန်ကစီယုံကြီးကောင်းတဲ့မန်နေဂျာကိုဖိုးချင်တို့ကြောင့်ပဲနောက်တနေ့နောက်ခံကားကြီးအစ်တစ်ချက်ရေးဖို့ပြင်ဆင်ရတယ်။ဒီတစ်ခါရေးရမှာကမြို့ကားရေးရမှာ။ကိုဖိုးကျွန်ကတနေ့တည်းအပီးရေးနိုင်ရင်အပီးရေးပေးပါတဲ့။စက္ကတ်ကမနှက်ဖြန်တစ်ဖက်နေထွက်ရတော့မှလို့ပြောတယ်။ဒါနဲ့လိုအပ်တဲ့စေးရောင်တွေထပ်ဖြည့်ပြီးမြို့ကားတကားကိုအမြန်ရေးရတယ်။တလက်မှစုံနဲ့အောက်လိုင်းအရင်ကောက်ရတာပေါ့။အစအဆုံးကို့တာဝန်ဆိုတော့အောက်လိုင်းကောက်ရမှာကိုပဲနောက်ကိုခဏခဏစုပ်ကြည့်ခွာကြည့်နေ။တိုက်တွေလမ်းတွေကအချိုးအစားကြဖို့လိုတယ်မဟုတ်လားဒီဇိုင်းဆန်းဆန်းခင်မင်မီတိုက်တွေတန်းစီရေးပြီးကတ်တရားလမ်းမပေါ်မှာဆလွန်ကားတစ်စီးပစ်ကတ်ကားတစ်စီးဥတီယာမတူအောင်လမ်းရဲ့တစ်ဖက်တစ်ချက်ရင်ကျောတစ်ခုစီယူရေးထားတယ်စူပါကတ်မော်တော်ဆိုင်ကယ်ဘဲကောင်းစိမ့်အယောင်ကလေးတစ်စီးလဲပါရတာပေါ့မာဂျူရီမီလုံးလျှက်စစ်ဓာအားလိုင်းတွေအတွက်ဓာတ်တိုင်တွေအဝါနဲ့အနက်ကြားပလက်ဖောင်းအတုံးတွေရောတီဗီအင်တာနာလဲနှစ်ခုလောက်ပါလိုက်သေးဒီကားကစက္ကတ်ခွင်အကြားစရိတ်ရှိုးတို့တေးတယုတ်ဖော်တို့ကက်ဆက်ဇက်လန်းတို့ကိုတယုတ်ဖော်ဇက်ကားတဲ့နေရာမှာတုံဖို့တဲ့ကျွန်တော်ပကြီးကားရင်းနေတုံးမှာကိုဖိုးကျွန်ကလက်ဖက်ရည်အချိုချိန်တန်းအချိုပေါက်စီကလည်းပူပူနွေးနွေးရင်းကောင်းမနာစရာဘူးလက်ဖက်ရည်အကြံတပ်ဘူးကရော့တယ်လို့မရှိစရာဘူးကျွန်တော်မြို့ကားရင်းနေတာကိုဇက်ကအဖွဲဝင်တွေခက်လန်းလန်းကရောနီနီကပါလာကြည့်ကြဝေဖန်ကြတယ်တချို့ကခက်တိုးတိုးတချို့ကမကြတကြလေးကိုဝါသနာပါတာကိုအခုလိုလွတ်လွတ်လပ်လပ်ရေးခွင့်ရတော့ပြောတာပေါ့ကျွန်တော်ပကြီးကားကိုကုဖိုးကျုံသဘောကျတယ်ဆိုတော့သူ့ပါဇက်ကဖွင့်မပြောခင်ထိုင်ကြည့်နေရင်သူ့တူးနှက်နေတာကိုကြည့်ယုံနဲ့သိတာတယ်ကုဖိုးကျုံကကျွန်တော်ကိုနာမည်တက်မခေါ်ဘူးပကြီးစရာလို့ခေါ်တယ်သူကစပြီးပကြီးစရာလို့ခေါ်လိုက်တာနောက်လူတွေပါပကြီးစရာဆရာတွေဖြစ်ကုန်ရောသူတို့စက္ကတ်ထဲမှာဆရာတွေကအများသားဘားစရာဓားစရာမီးစရာဆက်စရာစုံလို့နောက်ထပ်ပြဆက်အစ်စ်တွေတင်စရာရှိသေးတယ်ကျွန်တော်တို့နဲ့လိုက်ခဲ့ပကြီးစရာအခုရေးတဲ့မြို့ကားနဲ့ကိုလာပိုင်ရေးတဲ့တောကားကိုလက်ဆက်တက်ပေးတဲ့အတွက်ဆိုပြီးပတ်စံအရွက်ကြီးတွေတော်တော်များများကျွန်တော်လက်ထဲထည့်နေတယ်ဘယ်၍ဘယ်များမှလို့အောက်မေ့နေတဲ့အချိန်မဟုတ်လေတော့ကျွန်တော်ကအာနာမိတယ်ပကြီးရေးရတာကိုပဲကျေနပ်နေတဲ့အချိန်မဟုတ်လားပကြီးစရာကျွန်တော်တို့နဲ့လိုက်လာတဲ့အခါအိမ်မှာကြံရစ်တဲ့မိသားစုအတွက်ဈေးသုံးဆိုပြီးအင်ကြီးအိတ်ထောင်နဲ့ငွေဆက်ကိုတချို့ထည့်ပေးပြန်တယ်ကျွန်တော်ရေတွက်မနေပါဘူးအမေလက်ထဲအကုန်ထည့်ပေးခဲ့တယ်အမေကမင်းအတွက်လဖိရေဖို့ဆက်လီဖို့ထည့်သွားအောင်ဆိုပြီးပတ်စံနည်းနည်းထည့်ပေးလိုက်တယ်ကျွန်တော်ကဘလောက်လို့ရေမနေပါဘူးလက်ဆွဲအိတ်ကိုဆွဲပြီးစက္ကပ်အဖွဲတီးဟာဝင်းကြီးတဲ့ရောက်သွားတော့စက္ကပ်အဖွဲသားတော်တော်များများကကျွန်တော်ကိုဝိုင်းကြည့်နေကြတယ်ငါတို့အဖွဲအတွက်ပကြီးစရာပါလာပြီဟေးကားပေါ်တော့လူကြက်တော်မှာပဲလူများလေများကြီးများတော့မှာပဲတငယ်ချင်းစင်းရဲလှချင်းရည်တစုံကူတောက်မဲ့သူတယောက်တိုးလာပြီးဆိုတဲ့အကြည့်တွေဖြစ်ကြမှာပေါ့စက္ကပ်ပစ္စည်းတွေတစ်တာတွေအိယာလိပ်တွေပုံကားကြီးတွေပေါ်တင်နေကြပြီတချို့စက္ကပ်သမားတွေတောင်နေရာဥကုန်ကြပြီကိုဖိုးချွန်ကကျွန်တော်ကိုစက္ကပ်စရာစီမဲ့ရှေ့ကားပေါ်မှာနေရာချပေးနေလို့အตาကက်ပြီးခတ်တိုးတိုးပြောရတယ်အဲ့ဒီကားတော့မစီးပြရစင်းနဲ့နောက်ကားပေါ်ကပဲလိုက်ချင်တယ်ဒါကိုပဲနောက်ကားရဲ့ခေါင်းကနေကလိုက်ခဲ့ပါလို့ပြောနေသေးတယ်ကျွန်တော်ကစက္ကပ်သမားတွေနဲ့မိတ်ဆွေဖွဲ့ကျင်တာလေ
မန်နေဂျာပေးတဲ့နေရာကမရှိပဲနောက်ကစက္ကတ်တစ်တာတွေပေါ်မှာပဲထိုင်လိုက်လာတယ်။ကားနစီထွက်ခံနေတော့အိမ်မှာကြံရိပ်တဲ့မိသားစုတွေကလိုက်ပို့ကြနှုတ်ဆက်ကြနဲ့လွမ်းစရာမရှိတဲ့ကျွန်တော်တို့နည်းနည်းလွမ်းကျင်တယ်လို့ဖြစ်လာတယ်။ကြည်ရတာအခုလိုအိမ်ကထွက်ပြီဆိုရင်အိမ်ကိုတော်တော်နဲ့ပြန်ရောက်ကြဖို့မပေါ်ဘူး။ကားစရာကကားလက်ကင်ဘိန်းအပေါ်ကနေပြီးလက်အုပ်ချီပြီးဖះရှင်ခိုးနေတယ်။ကျွန်တော်ပကြီကားကြီးတွေရေးနေတော့တခါတခါလာပြီးကူညီလောက်ကင်ပေးတဲ့ကိုစိန်ခိုးဆိုတဲ့လူနဲ့ကားပေါ်မှာစပြီးမိတ်ဆွေဖြစ်ရတယ်။ကားစထွက်တော့ကလေးတအုပ်အော်ဟစ်ပြီးကားနောက်ကိုပြေးလိုက်လာကြသေးတယ်။စက္ကတ်ဝင်းကြီးတဲ့ကကားတွေထွက်သွားမှကလေးတွေနေရခဲ့ကြတာ။ကားပေါ်မှာပါလာကြတဲ့သူတွေကအသက်နည်းနည်းကြီးတဲ့သူတွေပဲ။ခက်ကြကြငင်းငင်းငိုင်ငိုင်ဖြစ်ကြတာပါ။အိမ်ကိုလွမ်းတာထင်ပါရဲ့။ပြူရွယ်သူတွေကတော့ခဏမှတခဏပါပဲ။အပြုံးတွေအပြော်တွေနဲ့ဖြစ်ကုန်ကြရော။ကိုစိန်ကိုစကားအရဆိုရင်ဒီစက္ကပ်အဖွဲ့ဝင်အများစုကဝမ်းပြည့်နေသားတွေဆွေမကင်းမျိုးမကင်းတွေကြီးမှုမိသားစုစက္ကပ်လူတော်ပြောရမလို့ပဲမိစရာဘသူနဲ့ကျွမ်းစရာဘသူကညီကိုဓားစရာနဲ့ရွေးစရာနဲ့ကတူဝါကြီးမန်နေဂျာနဲ့စက္ကပ်စရာနဲ့ကနှံဝန်းကွဲစုံလို့ပဲကောင်မလေးတွေကလည်းတားချင်းတွေဆက်တော်နေကြတာကြီးပဲစက္ကပ်စရာတို့စီးလာတဲ့ရှေ့ကားကကျွန်တော်တို့ကားထက်ဆက်ရောဘော်ဒီပါပိုကောင်းပုံပေါ်တယ်အယောင်ကကျွန်တော်တို့ကားထပ်ပို့ပြီးတစ်တယ်ကျွန်တော်တို့ကားအင်ဂျင်ကငဲတန်ပါအောင်မြည်ပြေးကားမှသူတို့ကားဖင်ပိုင်းမြင်ရုံပဲမိကိုမမိဘူးကားကမြင့်ငယ်ပလိတ်ကျော်လို့စင့်ကင်နယ်တဲကိုရောက်လာပြီလေကွင်းစိမ့်စိမ့်တွေရှမ်းတောင်ပြပြကြီးတွေထန်းနှောင်းပင်ဝါဝါတွေကိုကိုပင်ညိုကိုင်းကိုင်းတွေနဲ့ပတ်ဝန်းကျင်ကလှကျင်တိုင်းလှနေတယ်နဘေးကတောင်တွေအပေါ်မှာရောရွာတဲကဈေးကြီးဖျားတွေပါမြင်ရင်စက္ကတ်ထဲကကောင်းမလေးတွေကလက်အုပ်ချီပြီးဆူတောင်းကြတယ်လမ်းခရီးဖြောင့်ပြူးပါစေလို့ဆူတောင်းသလားစက္ကပ်ပွဲမှာလူစီပါစေလို့ဆူတောင်းသလားရက်ဝေးရက်နီးတရဝါတွေကျမ်းမာချမ်းသာကြဖို့မေတ္တာပို့တာရောလောက်ကြလေသလားမသိကျွန်တော်တို့ကားကလက်ညှိုးထိုးကြော်ခဲ့ပြီပတ်ဝန်းကျင်ကရှုကင်းလှလှတွေကိုငေးနေတဲ့ကျွန်တော်မျက်နှာကိုရုတ်တရက်ပစ္စည်းတစ်ခုလာကတ်တော့ဘုံဆူလန်သွားတာပေါ့ရှေ့ပိုင်းကကောင်းမလေးတွေရဲ့စူးကနေအော်တန်တွေပါတပြိုင်နက်ကြားလိုက်ရတယ်သူတို့အထဲကတယောက်ရဲ့ခေါင်းစည်းပေါ်ဝါလေးလေတိုက်ပြီးလွင့်အကျကျွန်တော်မျက်နှာမှာလာညိနေတာကိုကံကောင်းလို့နှုတ်မရင်ကားရဲ့အောင်စင်းကောက်အောင်နဲ့အချိန်တွေအတော်ကြာပြီးရှေ့ကားနဲ့ဝေးတဲ့ဝေးသွားရောမယ်ကျွန်တော်မျက်နှာမှာအခုလိုလာအောင်မိနေတော့ကောင်းမလေးတွေအဖို့ရေစရာတစ်ခုလိုဖြစ်သွားပြီးသူတို့ရေပွဲဖွင့်နေလိုက်ကြတာစူလို့ညံလို့ကျွန်တော်ကပေါ်ဝါနီနီလေးကိုယူပြီးဘသူပေးရမှန်းမသိတော့သူတို့အထဲကအနည်းဆုံးအသားနည်းနည်းညူတဲ့ကလေးမလေးကိုလက်ကမ်းလိုက်တယ်ကျွန်တော်ကလက်ကမ်းပေးမယ်အလုံးမှာတကယ်ပိုင်ရှင်ကောင်းမလေးကကြက်ညက်ထိုင်နေရမှစိုးအတင်းတိုးပြီးကျွန်တော်လက်ထဲကပေါ်ဝါနီနီလေးကိုလှမ်းယူလိုက်တယ်သူတို့အဖို့ဒီလိုယူရတာကိုပျော်စရာရွှင်စရာနောက်စရာတစ်ခုပေါ့ပေါ်ဝါပိုင်ရှင်လေးကတစ်တစ်ရေးရေးကလေးသူ့ရဲ့ထူးခြားတဲ့မျက်တောင်မွေးရှည်ကော့ကော့လေးတွေကိုကျွန်တော်ချက်ချင်းသတိထားမိတယ်သူ့နှဘေးကကလေးမကကျွန်တော်မကြားအောင်ဘာပြောလိုက်လဲမသိသူတို့ရေကြပြန်ရောကျွန်တော်စီကသူ့ပဝါလေးကိုထအယူမှာလုံကြီးပေါက်လာအမျိုးသမီးတယောက်ကမျက်တောင်မွေးရှည်လေးရဲ့တင်မားကိုတစ်ချက်ခက်ဆက်ဆက်ဖျန်းကနေမြည်အောင်ရိုက်ချလိုက်တယ်ဒီလိုရိုက်လိုက်တာကလည်းသူ့တို့အတွက်ရေစရာပဲမျက်တောင်မွေးရှည်လေးသူ့ကိုရိုက်လို့ရောင်လိုက်ပုံကလည်းဆရာကြီးတဲ့ဆရာကြီးဆိုပါလားဘယ်ကဆရာကြီးလဲကားဆရာကဆက်ရှိန်မြင့်လိုက်လမ်းစိုးရင်အရှိန်လျှော့လိုက်နဲ့ခရီးတော်တော်တွင်လာခဲ့ပြီအနားမှာထိုင်လိုက်လာတဲ့မိစီယာနဲ့လည်းအတော်ခင်နေကြပြီဒါကြောင့်သူ့ကိုမိတ်ဆွေဖွဲ့ပြီးအနားကလူတွေရဲ့နာမည်တွေအလုပ်တွေရှောက်ဆက်စုကြည့်တယ်အမှန်ပြောရရင်ကလေးမလေးတွေအကြောင်းပိုသိကျင်တာဒါပေမဲ့ရောက်ရောက်ချင်းစောင့်နေထွင်းလို့မတော်ဘူးထင်လို့နဘေးကလူတွေရှောက်ဝေနေရတာလေမိစီယာကသူ့လက်ထောက်ကစလို့အတန်ချဲ့ဆက်စရာတွေရောကျွမ်းပါစရာတွေပါမကြမ်းကားပေါ်မှာပါသမျှလူတွေအကြောင်းပေးအရှိကြီးပြောနေတယ်ကျွန်တော်ကလည်းတကယ့်ကိုစိတ်ဝင်စားဟန်နေပေါ့ပြီးမှကောင်းကင်ရောက်မှရက်ထားပြီးမီးစရာကကွန်းအိတ်ထုတ်ပြီးကွန်းရနေလိုက်သေးတယ်ကျွန်တော်မှနာရောပါဇက်ပါဂရင်းချင်တော့တာပေါ့ဒီလူအလိုက်တည်တယ်အကုန်တည်တာမဟုတ်ဘူးတဝက်ပဲတည်တာကျွန်တော်ကိုကွန်းတရားပေးပြီးကွန်းမဲဝါနေတယ်ကောင်းမလေးတွေအကြောင်းမပြောဘူးမနေနိုင်မအောင်နိုင်တော့ဆက်ပါအောင်မီးစရာရဲလို့လက်တူရတာပေါ့တပင်းတဲ့တစ်ပိုင်းနေမဟုတ်လားသူတို့ကဒါမျိုးတွေနောကျင်နေပြီလေပြောတာပေါ့ပကြီးဆရာရဲ့ပွဲကွင်းนี่အများကြီးကြံသေးပါတယ်
ဟာမိစရာကလည်းကျွန်တော်ပွဲကင်းနေကြတော့လက်ဖေးတိုက်ပါမယ်ဆိုတော့သူကရဲတယ်။နောက်တော့ပါဆရာရဲ့လက်ဖေးတိုက်စရာမလိုပါဘူးဆိုပြီးစပြောလိုက်တာ။ညိုညိုပြိုပြိုကောင်မကလေးကစပုတ်ရှက်အပြာနုကလေးနဲ့သူကကြိုးတန်းလျှောက်တယ်။ကြိုးတန်းပေါ်မှာစပိန်စီတယ်။တကယ်အသေးရစရာပါ။ဆရာတွေ့ပါလိမ့်မယ်။အဲ့ဒီကောင်မလေးနာမည်ကစက်ကတ်ထဲမှာဆန်းဆန်းအေးတဲ့စာလုံးမဟုတ်ဘူးနော်စလိန်။မိစရာကကျွန်တော်အနာကပ်ပြောတော့ကွန်းတရွေးတွေပါတို့နားတို့နည်းနည်းစင်တာပေါ့ဆန်းဆန်းအေးတို့ကျွန်တော်တို့ကတော့မိတန်းလိုပဲခေါ်ကြတယ်သူ့အိမ်မှာသူ့နာမည်ကခင်တန်းကိုဟိုလုံကြီးပေါက်လခုနကလက်ဝါးနဲ့ဖျံကနေချလိုက်ပါရောအဲ့ဒီကလေးမနာမည်ကလှသိမ့်ကြီးတဲ့အိမ်မှာတော့တိမ့်တိမ့်ပြည့်လို့ခေါ်တယ်သူကကလေးတယောက်မအေးကျွန်တော်ကအံ့အားသင့်ပြီးမိစရာမဟုတ်တရုတ်တွေပြောနေသလားလို့စူးစမ်းအကြည့်နဲ့ကြည့်မိတယ်မယုံနိုင်စရာပဲတိမ့်တိမ့်ပြေကကောင်းငင်ပါမတဘာကြီးဆရာမကြီးပြီးတော့ထမိန်နဲ့ပြပြနဲ့တွယ်တွယ်လေးကြစ်စမီးရှည်လေးနဲ့သူကဝါဝါခင်းသူကပညာသင်လေးကျုံရနေရမှာလူစားဝင်တိုင်းအောင်စက်ကတ်ဆရာကအမျိုးစုံကျင့်ပေးနေတာနေကမျက်မှန်တက်ထားတဲ့လိမ်မောယောင်ဝမ်းဆက်လေးနဲ့ကလေးမကလည်းအိမ်အောင်တယ်ပဲသူခင်မောကစက်တင်မန်နေဂျာတွေ့ပါလိမ့်မယ်ပကြီးဆရာကိုအမျိုးစုံနားပူပေးမဲ့သူကောင်မလေးနာမည်ကစွေခင်ဝင်းနဲ့ကျွန်တော်နာမည်သိကျင်တဲ့မြေတောင်မွေးရှိလေးရဲ့အလှည့်ကတော့နောက်ဆုံးမှရောက်လာတော့တယ်။ကျွန်တော်ကမှင်သေးသေးနဲ့နေရတာပေါ့။တိတ်ဆိတ်ဝင်စားတော့ဟန်နဲ့ခုနကပေါ်ဝါလွင်သွားတဲ့ကောင်မလေးဆိုတာရှိသေးတယ်။ကားကဟွန်းတွေတတီတီနဲ့စူးစူးညံညံတီးလို့ဘာတမ်းမှမကြားရတော့ဘူး။မိစီယာကပြောတော့ပြောတာပဲ။မသွဲကွဲဘူး။နွားចောင်းသားတွေကသူတို့ရဲ့နွားတွေကားလမ်းပေါ်တက်ចောင်းနေကြတာလေရော့။အဲ့ဒီနွားတွေလမ်းတစ်ဘေးဆင်းအောင်လို့ဟုံးကိုစူညံနေအောင်တီးရတာနဲ့ကားကကြိုက်နေကြပြီးအမိုးကိုင်းတွေမြည်နေတာနဲ့ကလေးမနာမည်တဲတဲကွဲကွဲမကြလိုက်ရဘူးကားဆရာပဲအပြစ်တင်ရမလို့လို့နွားចောင်းသားတွေပဲစဲရတော့မလို့လို့နဲ့မိဆရာကစက်မပြောတော့မနေနိုင်တာနဲ့မေးမိလိုက်တယ်ဗျာဘသူတဲ့ခုနကမကြလိုက်ရဘူးမိဆရာကကြွကြွအိတ်လေးတဲ့ကွန်တရီထွေးလိုက်သေးတယ်ပြီးမှမိုးတီတာတဲ့ဘသူမှဒီနာမည်မခေါ်ပါဘူးကျွန်တော်တို့အိမ်မှာခေါ်တဲ့နာမည်ပဲဝိုင်းတင်းလို့ခေါ်ကြတယ်တွေ့ပါလိမ့်မယ်ဗျာပက်ညက်သွားရဓာတ်သက်ပါသလားမပါဘူးလားဆိုတာတင်းလေးကိုဝိုင်းနေတာပဲမိစီယာကသူတို့ဘာသာခက်ရဲရဲပြောလိုက်ပေမဲ့ကျွန်တော်မျက်နာတော့ရဲကနေဖြစ်သွားတယ်ထင်တာပဲကျွန်တော်ကရောမျက်တောင်မွေးရှိလေးရဲ့နာမည်ကိုလည်းသိရောဘာဖြစ်လို့ဝိုင်းတင်းဝိုင်းတင်းဆိုတဲ့နာမည်လေးကိုလေးကငါးကရွတ်ကြည့်မိရတာလေစက်ကအဖွဲဟာမြေလက်ကမြို့ပေါက်ဆန္ဒလေးတစ်ခုရဲ့ဖျားပွဲမှာလာပြီးတစ်တာဖွင့်ကြတာပါဒီပြင်ဘယ်ဆက်ပွဲအဖွဲတွေလာကြမယ်တော့မသိဘူးလောလောဆယ်တော့ဒီဆက်ကတစ်ဖွဲ့တည်းပဲအရင်ဆုံးရောက်နေတာရောက်ရောက်ချင်းယုံဆောက်တဲ့သူတွေကိုယုံကိုအမြန်ဆုံးဆောက်ကြတယ်ထမင်းချက်တဲ့သူတွေကချက်ကြပစ္စည်းတွေသူ့နေရာနဲ့သူချကြဘသူမှအနားမနေကြရပါဘူးဆက်ကဆရာရဲ့မန်နေဂျာကိုဖိုးချွန်ရဲ့ကျွန်တော်ရဲ့ပဲအလုံးမရှိကြတာကိုစိန်ခိုကတော့လည်းညွန့်လိုက်အောက်မေးလှုပ်လိုက်နဲ့ညွန့်ကြားနေတယ်။ကိုဖိုးကျွန်လည်းနှစ်ခွန်းသုံးခွန်းတော့ဝင်ပြောလိုက်သေးတယ်။ပွဲကင်းထဲမှာလက်ဖေးရည်ဆိုင်တွေခောက်ဆွဲကြော်ဆိုင်တွေအကြော်ဆိုင်တွေကအတန်ချဲ့ဆက်တွေဖွင့်နေကြပြီ။လှဲလန်းကြောင်တစ်လျှောက်ဖုံလုံးကြီးတွေတလိမ့်လိမ့်တက်ကအိုးဟိုဝိုးဟိုတောင်ပေါ်သားတစ်ယောက်ဖြစ်ရတာဂုံယူပါရဲကွာ။ကို့အသေးပြတ်တုံနေချစ်ရတာအရသာလားစဉ်းစားစရာတွေညံနေပြီ။ပစ္စည်းတွေနေသားတကျအတော်လေးဖြစ်တယ်တော့ကိုစိန်ကိုကကျွန်တော်ကိုတဖိရီတောက်ရအောင်လာခေါ်တယ်။ကျွန်တော်ကဘာအလုံးမှမရှိတဲ့လူဖြစ်နေတော့ငင်းမနေပါဘူး။စာလဲအတော်စာနေပြီးပွဲစည်းကိုနှစ်ယောက်သားရှင်လျှောက်လာရင်ပကြီးဆရာကတော့ကျွန်တော်အကြောင်းကြားဘူးရင်လဲကြားဘူးပြီးသားနေမှာ။စူးစမ်းမအောင်ဗျ။တချို့ကကျွန်တော်ကိုဆက်ကတ်ဆရာရဲ့မွေးစားသားလို့အပြောင်အပြက်လို့အတီလို့ခေါ်ကြတယ်။မလိုတဲ့လူတွေကတော့ဒုမနာသားတဲ့။ကိုစိန်ကိုကသူ့စကားကိုခဏရက်လိုက်တယ်။ဟင်းမကြားဘူး။ဒီလိုဘာလို့ခေါ်ကြတာတုံးကျွန်တော်အံ့ဩသွားတာအမှန်ပဲဒီလိုဗျကျွန်တော်ကသူတို့ဝမ်းပြည့်နေတာမဟုတ်ဘူးကျွန်တော်ဘယ်နယ်ကဘသူသားသမီးဘာလို့တက်တယ်ဆိုတာစက်ကတ်ဆရာတော်မသိပါဘူးဒါပေမဲ့စက်ကတ်ဆရာကလူတစ်မျိုးခမရနောက်တော့သိပါလိမ့်မယ်ကျွန်တော်ကတော့သူကယုံတယ်သူ့အတွင်းရင်းမှုဆိုပါတော့ဗျာကျွန်တော်ကသူ့ခိုင်းတာတွေဖင်ပေါ့ပေါ့လုတ်ကင်ပေးရင်စူးစိုးမျိုးတီးခန့်ရင်နဲ့သူ့အကြောင်းသူ့အထာနားလေဆုံးဖြစ်လာတယ်ဒီတော့ကျွန်တော်ဆိုရင်စက်ကတ်ဆရာနဲ့တခိုင်းနဲ့ထည့်ထားပြီးအဖွဲသားတွေနည်းနည်းလန့်ကြရှိန်ကြတယ်ကျွန်တော်အခုထိဘသူ့ကိုမှဒုက္ခမပေးဘူးပါဘူး
လက်ဖေးရည်ဆိုင်ရောက်တော့သူရောကျွန်တော်ပါဖန်စိတ်တောက်ကြသူတွေဖြစ်နေကြတယ်။ပလတ်စတစ်အိတ်ထဲတွတ်ထားတဲ့ကိတ်မုံတွေပါမုံတွေစပွဲထိုးလေးကအရင်လာချပေးတယ်။ထားပါတော့ဗျာပြောချင်တာဒါမဟုတ်ပါဘူး။သူများပြောမှဆရာသမားသိရပြီးကျွန်တော်ကိုတမျောထင်နေမှာဆိုလို့ပါ။တခုတော့ရှိတယ်။စက္ကတ်ဆရာကကိစ္စတစ်ခုခုပြဿနာတစ်ခုခုအကြောင်းစက္ကတ်အဖွဲ့ရဲ့အခြေအနေမင်းရင်တော့ကျွန်တော်ကညာမပြောဘူး။အမှန်တိုင်းပဲပြောတယ်။ခင်ဗျားမိလည်းဒီလိုပဲပြောမှာပဲ။ညာရာလီနဲ့ကျွန်တော်ကလွတ်မုန်းတာကျွန်တော်ကလက်ဖေးရည်တငုံလောက်ကောက်ငုံလိုက်တယ်လက်ဖေးရည်ကမစိုးဘူးအရသာရောအနက်မှာကောင်းတယ်ဒါနဲ့စိုင်းနံပါတ်မှတ်ထားရအောင်စိုင်းဖုတ်ရှာဖတ်သေးတယ်မြို့မှာကဖီးတဲ့ခုနကလက်ဖေးရည်ဆိုင်ရဲ့ကက်ဆက်ထဲမှာအနိုင်အခုလွှမ်းမိုးနောက်အရေးကြီးတာတစ်ခုပြောချင်တယ်အဲ့ဒါကတော့ကျွန်တော်ပကြီမတောက်တစ်ခေါက်တော့တင်ဘူးတယ်ဇကောဇကဖြစ်နေတာအဲ့ဒါဆရာဆက်တင်ပေးစီခြင်းနဲ့ဒါမြန်ကိုစိန်ကိုရဲ့ဖြစ်ပါတယ်ခမားသာတကယ်လိုချင်စိတ်ရှိရင်ဖြစ်ပါတယ်ဗျာလက်ဖေးရည်ဘိုးကျွန်တော်ပြေးမယ်လို့တော့ကိုစိန်ကိုကအပေးမခံဘူးလက်ဖေးရည်ဆိုင်မှာတအောင်ကြာထိုင်ပြီးတော့စက်ကက်ယုံရှိရာကိုပြန်လာခဲ့ကြတယ်စက်ကက်ယုံနားရောက်တော့သူ့နဲ့လူချင်းခွဲလိုက်တယ်ယုံနှစ်ဘေးနားရောက်တော့စက်ကက်ဆရာရဲ့ဥလိုက်တဲလိုက်ရေတန်ကြီးကြားလိုက်ရလို့လှမ်းကြည့်တော့သူကတမာပင်ရိပ်မှာကလတ်ထိုင်နဲ့ကြာကြာနာနာထိုင်လို့နေပူထဲမှာကလေးတယောက်ကလေးကကျွမ်းနေတပတ်ပြီးတပတ်လှိမ့်ထိုးနေတယ်ကျွန်တော်လမ်းကြည့်လိုက်တော့ခေါင်းနဲ့မြေကြီးနဲ့ထိပြီးတော့မှလက်နှစ်ဖက်ထောက်ပြီးခြေထောက်နဲ့အားယူပြီးရှေ့ကိုထိုးချလိုက်ရတာမြေကြီးပေါ်မှာထိုးရတာဆိုတော့ဘယ်တက်တာလိမ့်မလဲပြီးတော့မြင်းတစ်ဖြောင်နဲ့ထိုးရတာလည်းမဟုတ်ဘူးဆော့ဝိုင်းပုံအတိုင်းလှဲ့ပြီးကျွမ်းတပတ်ကြီးထိုးနေရတာဆော့ဝိုင်းကစံချိန်မီဘောလုံးကွင်းအလဲလောက်ဆော့ဝိုင်းလောက်ရှိမယ်စက်ကတ်ဆရာကတော့သဘောတွေတအားကြပြီးရေလိုပဲနေတော့တယ်ကလေးခမရဆော့ဝိုင်းကိုတပတ်ပတ်မိပြန်တော့လဲနားရသေးတာမဟုတ်ဘူးဆက်ကက်ဆရာစီကရင်ကောင်းတန်ကြီးနဲ့ဟေးကောင်နောက်ကျွန်းနဲ့ချာတိတ်ကနောက်ကျွန်းကိုဆော့ဝိုင်းပုံရအောင်စူးစမ်းထိုးရရှာတယ်တခါတလေဖင်မူးတော့ထောင်ပြီးတစ်ဖက်ကိုတော်တော်နဲ့မကြဘူးကျွန်တော်မရောက်ခင်ဘလောက်ကြာကြာကလေးကဒီကလေးဒီလိုကျွန်းနေထိုးနေရလဲမသိဘူးတကိုယ်လုံးလဲပေးရည်ညစ်ပတ်နေပြီသူ့ကိုယ်ဘော်ကစွတ်ကြဲချိုင်းပြက်လေးကလဲမူလားကဘာအောင်ပါလေလို့သူ့အမေတော်မှန်အောင်ပြောနိုင်မယ်မထင်ဘူး။ကောင်လေးကလူကိုတစောင်းအနေထားနဲ့လဲပိန်တပိန်လဲနေတယ်လို့ဂျွန်းထိုးလိုက်တယ်။ကျွန်တော်ကအတော်လူစိတ်မရှိတဲ့အကောင်ကြီးပဲလို့စိတ်ထဲမှာလည်းမှတ်ချက်ချရင်မနှဲစိတ်ထင်းပြီးကြည်နေရတယ်။ခဏနေတော့လူတစ်ယောက်ကထမင်းတွေကိုတံပကံပြားတစ်ချက်နဲ့ထည့်ယူလာတွေ့တော့မှစိတ်ထဲနည်းနည်းသက်သာသွားတယ်။ဒါပေမဲ့ခဏပဲတကယ်ကိုခဏပဲအဲ့ဒီထမင်းပကံပြားကိုကင်လာတဲ့လူကိုစက္ကတ်ဆရာကစကားခေါ်ပြောနေတဲ့အချိန်ရဲ့စက္ကတ်ဆရာခိုင်းလိုက်လို့ပကံများချပြီးကျွန်တော်ရှိရာကိုသူလျှောက်လာတဲ့အချိန်ပြီးတော့ကျွန်တော်ကိုပကြီးဆရာထမင်းစားခြင်းရင်ကြက်နေပြီးစားလို့ရပြီလို့ပြောပြီးလှည့်ပြန်သွားတဲ့အချိန်လောက်ပဲကောင်းလေးနားခွင့်ရလိုက်တယ်လဲပိန်နောက်တစ်ပတ်တည်းရင်ကောင်းတန်ကြီးပေါ်လာပြန်တယ်လဲပိန်ကအချိန်လေးယူပြီးထိုးရတာဆိုတော့အပက်ရည်နဲနေရဲ့လို့ထင်ပါရဲ့ဒါပေမဲ့စူးစားပြီးထိုးနေရှာတယ်တပတ်ပြီတော့စက္ကတ်ဆရာကဘယ်တုန်းကဘလို့အချက်ပြတယ်မသိဘူးဟိုလူကထမင်းထည့်ထားတဲ့တံပကံများကင်ပြီးစီးဝိုင်းပေါ်ရောက်လာတယ်ကလေးတော့မုံမော့နဲ့ထမင်းတွေတအားကျုံပြီးလွှေးပြီးမှတ်တာထမင်းပကံကလေးလက်ထဲမထည့်ပဲကလေးအရက်အတိုင်းနဲ့ကွက်တီလောက်မှာပကံများကိုမြေကြီးပေါ်ချထားတယ်စက္ကတ်ဆရာကကြားကျွန်းလို့អော်လိုက်ရင်ကလေးကသူ့ရဲ့နေရာကကြားကျွန်းထိုးလိုက်တယ်တက်လက်မှမပူစေရဘူးမလို့စေရဘူးထမင်းပကံသာကွက်တီပဲဟိုလူကတံပကံများကိုမြေကြီးနဲ့ဒီယိုတိုက်ဆွဲခြင်းအရက်တတိုင်းမှာတစ်ခါရက်တယ်စက္ကတ်ဆရာကရှေ့ကျွန်းလို့အွန်လိုင်းရင်ရှေ့ကျွန်းထိုးထမင်းပကံများတစ်ခါရွှေ့လဲပိန်ဆိုရင်လဲပိန်ကွက်တီကြရတာကြာလာတော့ထမင်းပကံများရှက်တိုက်ဆွဲတဲ့အတန်ကိုမကြားကျင်တော့ဘူးကောင်းလေးခမားစားလာရော်မယ်မောလဲအတော်ကိုမောနေရှာပြီထမင်းပေါ်ကနနွင်းရောင်ထနေတဲ့တာပြွန်ဟင်းနေတဲ့မှာဖုန်တွေမနှဲတော့ဘူးကျွမ်းအပက်ရည်အမြဖုန်တွေကလည်းများလာနေပြီကျွမ်းထိုးနေတဲ့ကလေးမပြောနဲ့နှစ်ဘေးကကြည်နေတဲ့ကျွန်တော်တော်မူးပြီးမောလာတယ်စက္ကတ်ဆရာကြည်နေတော့မှတော်တော့ဒီကောင်ထမင်းကြွေးလိုက်တော့တဲ့ညနေကမြင်ခဲ့ရတဲ့ကလေးကျွမ်းပစ်နေရတဲ့မြင်ကွင်းကအသေးသေးကိုဆွဲသွားလောက်အောင်ပါပဲကြည်ကိုမကြည်နဲ့ဘူးဒီကိစ္စကစက္ကတ်ဆရာကိုပြောမှဖြစ်တော့မယ်ပြောကျင်တဲ့စကားတွေရင်ထဲမှာအပြစ်ဒီလူနဲ့ပြောလို့အဆင်ပြေရင်ပြေမပြေရင်တော့ကျွန်တော်နဲ့သူနဲ့ရုံရောက်ခက်ရောက်စည်ရင်းရှင်းရတော့မှာပဲဘဲနယ်ဗျာ
အတော်လူမဆန်တဲ့လူပဲဒီအကြောင်းကိုဖိုးချုံကိုရောကိုစိတ်ခိုးကိုရောပြောမိတယ်သူတို့နှစ်ယောက်စလုံးကတသက်ဘောတည်းပဲတနေရာစီမှာပြောတာကိုပဲတိုင်ပင်ထားကြတယ်လို့ပဲခမရဆက်ကက်စရာအကြောင်းမသိသေးဘူးသွားမပြောနဲ့ပကြီးစရာပြောလို့လည်းဘာမှထူးမှမဟုတ်ဘူးဒါမျိုးကသူ့လုံနေကြဒါသူ့စီးပွားရေးလေဒီလောက်ကအသက်နဲ့ရင်မီအလုပ်လုပ်ကြရတာဒီလိုမှမလေးကျင့်ရင်မိုးတဲ့လေတဲ့ကြဒုက္ခဖြစ်သွားနိုင်တယ်လို့သူကကလေးအကျိုးလိုလို့ဒီလိုလေးကျင့်ခိုင်းတာတဲ့ဒီလိုပြောကြတဲ့စကားတွေထဲမှာတပွဲလုံးကဆက်ကက်စရာကိုကြောက်ပြီးရိုသေလေးစားရတဲ့အကြောင်းပါတယ်ကျွန်တော်စိတ်ထဲမှာဘလို့ခံစားနေရတယ်ဆိုတာဆက်ကက်စရာလည်းရိမ့်မိပုံပေါ်တယ်ကျွန်တော်ကတော့အခုလိုစိတ်မချမ်းသာစရာတွေကြုံတိုင်းကိုလာပိုင်ကိုကြည့်ကျိန်ဆဲမိတော့တာပဲသူ့အဖွဲထဲမှာတော့တကယ်ပဲဆက်ကက်စရာကရှင်ပရင်ပါပဲသူခိုင်းတာအတွက်စောရကမရှိစေရဘူးဖြစ်တာပဲမြင်ချင်းကြားချင်းတည်းဟေးဒါကလေးကစားနေတာမဟုတ်ဘူးအသက်နဲ့ရင်မီထမင်းရှာစားနေတာငါအဖို့တက်မင်းတို့ဖို့ခိုင်းနေတာဒါဆက်ကက်စရာရဲ့လက်သုံးစကားတွေပဲကြာဖို့နဲ့အရိုက်ခံထားရတဲ့လူရယ်ကလည်းဆက်ကက်စရာနဲ့တွေးမဝေးဘူးဆွေမျိုးတော်တာပဲဆက်ဘိန်းစရာတဲ့သူတင်ပေးထားတဲ့ကလေးတွေဆက်ဘိန်းကိုနှီးမျိုးစုံစီးနိုင်တာဆက်ကက်ထဲမှာအတော်များနေပြီဆရာဆင့်လဲဒီလူကချမ်းသာမပေးဘဲကိုကြာဖို့နဲ့ဆုံးမလာကိုပဲကျေးဇူးတင်နေရသေးတယ်လူရွယ်လေးကိုရိုက်ပြီးပေမဲ့သူ့ကြည့်ရတာဘာခံစားချမ်းမှမရှိသလိုခက်အေးအေးခက်တီတီနဲ့ခုနကကြာပွက်နဲ့ရိုက်တာသူမဟုတ်တဲ့အတိုင်းပဲအပြုံးအရည်အလွန်နေတဲ့လူကလေးလေးကျွမ်းနေပြစ်နေတော့ကအော်ရာကကန်ထူးလို့ကြုံရတယ်လို့ဖြစ်နေပြီဒီလိုလူရဲ့စိတ်ကိုခံမန်းရတာအလွန်ခက်တယ်ဒီလူစိတ်ထဲမှာဘာအကြံစီတွေရှိတယ်ဆိုတာဘလို့မှဘသူမှမသိနိုင်ဘူးသူ့အနားမှာဘသူမှမနေချင်တာဒါကြောင့်ပဲဖြစ်မှာကိုစိန်ကိုတယောက်ကလွဲလို့ပေါ့လေဒီကိုစိန်ကိုဆိုတဲ့လူကိုလည်းအံ့ဩချီးကျူးမိတယ်ကျွန်တော်လျှောက်လာရင်နဲ့တဏှာရမှာဓားပေါက်လေးကျင်နေတာလှမ်းမြင်ရတယ်တဖြည်းဖြည်းနဲ့နီးလာတော့ဓားနဲ့လှမ်းပေါက်နေတဲ့သူကဓားเสียမဟုတ်ဘူးရွေးเสียချင်းเสียဖြစ်နေတာကိုရုပ်ကခက်ချောချောဖြူဖြူတန်တန်စပင်ကလှိုင်းတွန်လေးတွေနဲ့တကယ်ဓားเสียအကြောင်းမညီညွတ်ရင်လူစားဝင်ပြစ်နိုင်အောင်လေးကျင်နေတာတဲ့နောက်ခံတစ်သားပြားအဝိုင်းကြီးကလက်ပံသားလူလိုခပ်ပွားပွားအတာပွားကြီးဓာရီမှန်းဆကြည့်ရတာအလွန်ချုံပြီးမြင့်နေအောင်ထက်တဲ့ပုံပဲတစ်သားပြားကြီးကိုမဆိုင်မီပဲဒုံကနေမြည်ပြီးလွင့်စင်လာတဲ့ဓာတစ်ချောင်းကကျွန်တော်နဲ့မနီမဝေးမှလာကြတယ်ကျွန်တော်အတော်လန့်သွားတာပေါ့ရှေ့ကိုနှစ်လန်းသုံးလန်းစောလန်းမြည်ရင်ဒီဓာနဲ့ကျွန်တော်တခုခုတော့ဖြစ်ရတော့မယ်ကောက်ကင်ကြည့်မိလိုက်တော့အသွားကြီးခုနှစ်လက်မကျော်လောက်ရှိတဲ့ဓာကျွန်တော်တွေးထားတာတဲ့ချုံပြီးထင်တာထက်ထက်နေမြည်နေတယ်အလေးချိန်ကလည်းတော်တော်စီးတာပါလားပထမတော့ဆက်ကက်စရာကအကဲဆက်တဲ့သဘောနဲ့အသေးအချာအပြစ်ခိုင်းလိုက်တယ်လို့တော့ထင်မိတယ်ကျွန်တော်ကုသကံကောင်းနေသေးလို့ဆိုရမှာပဲမှင်တက်မိပြီးတကယ်လန့်သွားခြေပြားလက်ပြားတွေအေးဆက်သွားစီတာကျွန်တော်လက်ထဲကဓမြောင်ကြီးတောင်မဟုတ်ဘူးတစ်သားပြားကြီးမှာခြေထောက်ကားရခွပြီးဓားပေါက်ခံနေတဲ့တခြားလူဟုတ်ပါယူလားမြစ်တောင်မွေးရှိလီဒီကောင်မလေးကလက်တင်ဓားစရာရွေးစရာဓာတစဉ်ပြစ်ပေါက်လွတ်လိုက်တိုင်းညံ့တာတစ်ချက်မပြတ်ဘူးတကယ်ထီမထင်တဲ့ဟန်နဲ့ကျွန်တော်ကသာကြည့်နေရင်နဲ့ကြော်ယူတဲ့စိတ်ငနဲ့ဖြစ်သွားလို့ရောင်ရမ်းပြီးမျက်စိမိလိုက်မိတာသူကတော့ဘလို့မှခံစားချက်မရှိတဲ့စတိုင်နဲ့လေတကယ်တော့လက်တင်ဓာသမားတယောက်လေးကျင်နေတာဆိုရင်စီးနဲ့ရေးထားတဲ့လူရုပ်တရုပ်ဖြစ်ဖို့ကောင်းတယ်ကျွန်တော်ရေးပြပါဆိုရင်ဘာမှအပန်းကြည့်တာမဟုတ်ဘူးလူတယောက်တစ်သားပြားမှာကာယခွာပြီးစီးနဲ့ရေးလိုက်ရတာကိုစိန်ကိုတော်ရေးတဲ့ရအောင်မယ်ဒီလိုမှမဟုတ်ရင်ကောက်ရိုးနဲ့လူရုပ်တရုပ်လုံမယ်ဗျာဘာမှမခက်ဘူးခုတော့ဒီလူတွေလူစိတ်မရှိတာကိုသဘောကိုစောင့်နေကြတာဆိုတော့လေကျွန်တော်နဲ့မျက်စောင်းတို့ခက်လန်းလန်းမှဆက်ကပ်စရာကြည့်နေတယ်ဒါဆိုရင်ဒီကိစ္စဒီလူတရခံမယ်အလိုတူအလိုပါပါပဲဓာတွေကရောလူနဲ့နှီးလိုက်ဝေးလိုက်ဓာအပြားနဲ့သွားမှန်ပြီးမဆိုင်တဲ့ဓာချက်တွေရောမြတ်တော်မွေးရှိလေးရဲ့လေပင်နာမျက်နာနာပေါင်ကြံအနီးရင်ဘတ်အနာဓား6ချောင်း9ချောင်းလောက်စိုက်နေကြတယ်ချင်းစရာရွဲစရာလက်တင်ဓားစရာကမျက်စီကိုအဝတ်ပတ်စီးပြီးပြစ်ကြည့်ခြင်းတည်းဒီလိုပြောပြီးရွဲစရာကစက်ကက်စရာကိုလှမ်းကြည့်လိုက်သေးတယ်မျက်လုံးနဲ့အခွင့်တောင်းတဲ့သဘောအမိတ်ခံတဲ့သဘောပါတကယ့်ဓားစရာကသူ့နှကန်းကိုခက်တင်းတင်းစိတ်ပြီးစဉ်းစားတယ်ဝိုင်းတင်ကိုတစ်ချက်မှလှဲ့မကြည့်သလိုထဲစင်းစားပုံလည်းမပေါ်ဘူးမျက်တောင်မွေးရှိကလေးကလည်းအယုံမှတကယ်အယုံ
ဒီလိုဓာတ်အပြည့်ရက်နေတော့စဉ်းစားနေကြတော့တက်တောင်တက်တာနေသားတလို့နေပါတော့လားအခုတော့ခုနကအတိုင်းကားစင်မှာတံမူတွေနဲ့တိပြီးကားကြက်ထားတလို့နေမြဲပါပဲနေပါအောင်ဗျာထက်လေးချင်ပါအောင်နောက်မှမျက်စိကိုအဝတ်စည်းပြီးပြစ်တာပေါ့ခမရပြစ်ချက်တွေကလူနဲ့နည်းနည်းဝေးနေသေးတယ်ဖះဖះဒါကိုပဲလူနဲ့ဝေးနေတာလေလားရွေးစရာကတိတ်တော့ဘဝင်ကြပုံမပေါ့ဘူးကျန်တဲ့ဓာတ်တွေနဲ့ဆက်ပြီးပေါက်ပြန်တယ်တစ်သားပြားကြီးမှာဓာတ်ကဆိုက်ရင်ဒုက္ခနဲ့အတန်ပြီးတယ်တစ်သားပြားကြီးမှာမဆိုက်ပဲဓာတ်ပြားနဲ့ရိုက်မိပြီးလွင့်ဆင်သွားရင်ဒုံကနဲ့မြည်ပြန်ရောကျွန်တော်ကဒုက္ခနဲ့ပဲမြည်မြည်ဒုံကနဲ့ပဲကြားရကြားရကျွန်တော်ကိုယ်တိုင်ဓာတ်နဲ့အပေါက်ခံနေရတယ်လို့ပဲရင်ဘက်ထဲမှာစူးကနေစူးကနေလာပြီးအောင့်နေတယ်ဓာတ်တစ်ချောင်းကမဆိုင်ပဲဘေးတိုက်သွားပြီးဒုံကနေမြည်ပြီးဒီတစ်ခါလွင့်တော့စက်ကတ်စရာရှိရာဘက်ကိုလွင့်သွားတယ်စက်ကတ်စရာနဲ့တော်တော်ဝေးတဲ့နေရာမှာဓာတ်ကဆင်ပြီးကျလာတာပဲအလကားကောင်ဆိုတဲ့ရင်ကောင်းတန်ကြီးဟိမ့်ထွက်လာတယ်နဘေးမှာကြည်နေကြတဲ့လူတချို့ကလောင်ပြုံးပြုံးကြကြည့်ရဲ့ကြနဲ့ရေတန်ကလေးတောင်တူတူထွက်လာသေးတယ်ရွေးစရာရဲ့မျက်နှာအယောင်ပြောင်းသွားလိုက်တာမျက်နှာကြီးချက်ချင်းနှီးသွားတယ်ဓာတ်တစင်းကိုအမြန်ကောက်ယူပြီးရှက်စိတ်မှာဒေါသဆွတ်ပြီးဓာတ်တစင်းအမြန်ပြစ်ပေါက်လိုက်တယ်ဒီဓာတ်ချက်မှာဘလောက်အားတွေပါသွားတယ်ဆိုတာကြည်နေရတဲ့သူတွေရောကာယကံရှင်မှာအာလုံးသိကြတယ်စက်ကတ်စရာရဲ့မှတ်ချက်ကိုရွေးစရာကရွေပြီးတုံ့ပြန်လိုက်တဲ့ဓာတ်ချက်ပေါ့ဓာတ်ကြီးကမျက်တောင်မွေးရှိလေးရဲ့ရင်ညွန့်စီကိုတဲ့တဲ့တန်တန်မတ်မတ်ကြီးကျွန်တော်ကြည့်နိုင်စွာမရှိတော့ဘူးလက်သီးနှစ်ဖက်အားကုန်ဆုပ်ပြီးမျက်လုံးကိုစုံမိတ်ထားလိုက်တယ်ဝိုင်းတင်ရဲ့ငဲတန်ပအောင်အော်မဲ့အတန်ကိုကြားရလိမ့်မလားအော်ကောအော်နိုင်ပါမလားဒုံးဆိုပြီးတနောက်နဲ့တစ်သားရိုက်တန်ကြီးပဲကြားရလိမ့်မလားကျွန်တော်အသက်ရှူဖို့မေ့နေတယ်ဒုတ်ဆိုတဲ့အတန်ကခါတိုင်းဒုတ်ထပ်ပူကျလို့မျက်စိဖွင့်ကြည့်လိုက်တော့ဓာကြီးကမျက်တောင်မွေးရှိလေးရဲ့လေဘင်းနဲ့လက်မဝတ်တောင်မကွာဘူးအရှိန်ပြင်းလို့လို့တရိုးကတဆက်ဆက်တောင်ရမ်းနေတယ်ရွေးစရာကနောက်ထပ်ဓာတ်ချောင်းကိုကောက်လိုက်ကင်လိုက်ပြန်တယ်ရှက်သွေးမှွန်နေတဲ့မျက်နှာကြီးကမပြောက်သေးဘူးဒီတခါတော့ဓာတ်စရာကတားလိုက်တယ်ခမည်းဆက်မပေါ့ရင်ကောင်းမယ်ဒုက္ခတွေဖြစ်ကုန်လိမ့်မယ်ဓာတ်စရာရဲ့စကားကအိမ်မုံစုံပွားဖြစ်နေတဲ့ရွေးစရာကိုရေအေးနဲ့ပတ်နှိုးလိုက်တယ်လို့လို့เจ้าနဲ့ကြီးတဲ့ကကြတော့မဲ့သူ့ရဲ့လေကုတ်ကိုဖမ်းဆွဲလိုက်တယ်လို့ပဲရွေးစရာရဲ့လေဘေးမှာစွတ်တော့မဲ့ကျိုးကွန်ကြီးကိုဓာတ်စရာကဖယ်လိုက်လို့သာပေါ့အဲ့ဒီမျိုးပေါက်စနာလေးနဲ့ဖျားပွဲမှာစက္ကပ်အဖွဲကိုလာရှင်တာညီလက်ဆက်တဆက်ပဲရှိတယ်ခေရှိုးအပြင်စင်ရောကြော်ညာလှဲ့တာရောစက္ကပ်အဖွဲကအဆအဆအရာရာတားတယ်ထင်တာပဲစက္ကပ်မှာလူစီတာတော့အမှန်ပဲစက္ကပ်ထဲရောက်တာဘာမှမကြသေးပေမဲ့ကျွန်တော်လဲကိုလိုက်လာတဲ့အဖွဲကိုလူစီစေခြင်းနဲ့လက်ခုပ်တန်တွေဩဘာတန်တွေကြားကျင်နေမိတယ်ကောင်းတဲ့ရင်တွေနားဆွင့်နေမိတယ်ပထမညမှာကျွန်တော်ကအရင်ပကြီးစရာတွေရေးခဲ့တဲ့နောက်ခံကားအဟောင်းတွေကအယောင်လွင့်နေတာစေးကွာနေတာတွေကိုနောက်တနေ့ကျရင်ဖာရထေးရရေးရအောင်တည်တည်ချာချာဖြန့်ချိမိတယ်အနားမှာကိုစိန်ခိုလည်းရှိတယ်သူ့ကိုအရင်ရေးခိုင်းဖို့ပါသူ့ရေးပြီးမှအမိအမောက်မတည့်ရင်ကိုကတဲ့ပြီးမှတ်ပြီးမယ်လို့ကိုစိန်ကိုကိုတင်ပေးရင်ဘာလေးတွေလှုပ်ချင်တယ်ဘလူလေးပြင်လိုက်ရင်ပိုကောင်းမယ်ဆိုတာလေးတွေတင်ပြောပြောလိုက်တယ်နောက်တနေ့မနက်သူ့ကိုဒီနေရာမှာပကြီးလာရေးဖို့ချိန်လိုက်တယ်။ကိုစိန်ကိုထွက်သွားပြီးခဏကြာတော့ဝမ်းပြည့်သူလေးတဲကတယောက်ကပြုံးစီစီနဲ့ကျွန်တော်စီရောက်လာတယ်။လှတဲ့ကြီးဆိုတဲ့အမျိုးသမီးပေါ့။ပြီးပြီးလိမ့်ပြီးသားပါ။ကျွန်တော်ပကြီးစေးထဲမှာပါးနီချဲစရာဘာများရှိတယ်လဲလို့လာမေးရှာတာ။အမျိုးသမီးတွေရဲ့အလှပြင်ပစ္စည်းဆိုတာအမျိုးကောင်းအမျိုးမှန်လေးအဖိုးတန်နေမဟုတ်လား။သူတို့စက္ကတ်သမားလေးတွေအကောင်းစားမပြောနဲ့အတော်အသင့်အမျိုးတောင်လိမ့်ရှာနိုင်တာမဟုတ်ဘူးလေ။ကျွန်တော်ကနောက်ခံပကြီကားတွေရေးဖို့ဝယ်လာခဲ့တဲ့ခဲမုံလို့ခေါ်တဲ့အမုံတစ်မျိုးပါလာတယ်။အယောင်ကလိမ္မော်နီလေး။အဲ့ဒါတွေကစီနဲ့လဲရောရေးလို့ရတယ်။စီနဲ့ဖြော်ရင်တင်မောစီလို့ဖြစ်သွားတယ်။ရေနဲ့ဖြော်တော့ရေစေးအရတာပေါ့။ကြီးမန်တွေရဲ့နောက်မှာဟင်းသားပဓာနဲ့ရောတုပ်လိုက်တဲ့အမုံ။အဲ့ဒီစေးမုံနဲ့စိမ်ပန်းပင်တွေပန်းယုံပန်းကြုံတွေရေးရင်တိတ်လှပြီးကြည့်လို့အလွန်ကောင်းတာပေါ့။ကျွန်တော်ကလှတဲ့ကြီးရဲ့ပါးလေးတွေအပေါ်ခဲမုံလေးတွေခြေပေးလိုက်တော့သူတိတ်သဘောကျသွားတယ်လေသူ့ပါပင်လေးကလိမ္မော်ရေးရေးလေးဖြစ်သွားတယ်ညီဘသူမှရှောက်မပြောနဲ့ဦးဒီဆေးကအရက်တကဝယ်လို့ရတာမဟုတ်ဘူးဆိုတော့သူကဟုတ်ကဲ့ပါဆရာတဲ့ဒါပေမဲ့လှတဲ့ကြီးကျွန်တော်အနားမှာသူ့ပါကိုမှန်နေကြကြနန်းနာကြည့်ပြီးသဘောကျနေတာကိုဆန်းဆန်းအင်းနဲ့ဝါဝါခင်တို့ကတွေးပြအောင်တွေးလိုက်သေးကြရဲ့
သူတို့လှသိင်ကြီးရဲ့ပအုပ်ကိုကြည့်လာပြီးကျွန်တော်စီရောက်လာကြတော့တာပဲ။လှသိင်ကြီးကိုလိမ့်ပေးလိုက်ပြီးသူတို့မလိမ့်ပေးပြန်ရင်လည်းမကောင်းဘူးမဟုတ်လား။ဒီတော့လိမ့်ပေးရပြန်တာပေါ့။ကျွန်တော်မှတကယ်တော့ခဲမုံကအတော်များများပါလာပါတယ်။ဒါပေမဲ့ထင်းတိုင်းကျဲပစ်လိုက်ကြမှာဆိုလို့ထိန်းထားရတာ။ဆန်းဆန်းအီတို့အဝါခင်တို့လည်းသဘောတွေကျပြီးပြန်သွားကြလေရဲ့။ကျွန်တော်ထင်တဲ့အတိုင်းပဲမြေတောင်မွေးရှိလေးလဲပါရောက်လာပါလေရော။သူရောက်လာတော့ပွဲစားတော့မလို့ယုံတော်ခါနေပါပြီ။အမှန်ပြောရရင်ကျွန်တော်ကိုယ်တိုင်လိမ့်ပေးကျင်တာ။ဒါပေမဲ့စေတနာရေးစည်းကမ်းပြူလိုက်တော့မှကို့အချောင်းကိုတိတာနဲ့မိဘသားလိမ့်တိတ်အများကြီးမလိမ့်နဲ့စီးကရှားတယ်ဘာညာနဲ့ပြောပြီးသူ့လိမ့်တာအသာစောင့်ကြည့်နေလိုက်တယ်။မြေတောင်မွေးရှိလေးကအစတော့ရှက်နေသေးတယ်။အောက်နှခမ်းလေးကိုအပေါ်သွားလေးနဲ့ဖွက်ဖွက်ကြိုက်ထားလိုက်လေတော့ရှက်တာလို့ပဲထင်မိတယ်။ဟိုကောင်မလေးတွေကိုကြောင့်ကျွန်တော်ကိုယ်တိုင်လိမ့်ပေးလိုက်ပြီးသူ့ကြမှာလိမ့်မပေးလို့စိတ်ကောက်နေတာလားမပြောတတ်ဘူးအကြီးရေးတဲ့လူနှစ်ယောက်အမြင်ရတော့ဝိုင်းတင်ဝတ်ထားတဲ့ဘောကျဲအင်ကြီးအနက်ပြပြလေးနဲ့ဆိုသူ့ပားပြင်ပေါ်မှာအယောင်တိတ်လွင်ဖို့မလိုဘူးမဟုတ်လားကျွန်တော်ပြောထားပါရဲ့နဲ့မျက်တောင်မွေးရှိလေးကထူးထူးရဲရဲလိမ့်ဖြစ်အောင်လိမ့်လိုက်သေးတယ်ညီငါပြောစကားနားမထောင်ဘူးကြည်စမ်းပားကိုရဲတွတ်နေပြီလို့ချစ်ခင်စောနဲ့အပြစ်တင်စောမိတယ်ကျွန်တော်ကိုသူ့မျက်လုံးရွေးကြီးနဲ့ကြည့်ရင်တယောပြုံးပြုံးလို့เสียบ้ามาไม่ติบาวมีอย่างออกอย่างเตะๆชาๆจิดะหลอกเล้งกันมาตอกาตังกาจะเลยแม้เด้เม็ดตองมวยฉีลีก็จนกูอติเหลิมมาตะคูโตออกลุไล่เปลี่ยนมีตะเกเรอจนฮาซินเดเมคแกปัญญาโกล้งวะน้ามะเลตูเดียวซูราซินบอมมาตรุโกกะยูตะไซเน่นั้นရှင်จี้ดอมาติยาเด้เม็ดตองมวยฉีลีวายติงก็จนเยตินเสียเมียนเสียจ้าเสียเตียวผิดทวบีซันซันเอโรวาวาคินโนแทမြေတောင်မွေးရှိလေးကပိုပြီးကြည့်လို့ကောင်းတာတော့အမှန်ပဲ။ဝိုင်းတင်ပြောပြောဆူဆူနဲ့ခါမှစီးထားတဲ့ထမိန်ကိုဖြန့်ချလိုက်တော့အထက်စင်ကြားတွေကစေးတောင်တထောင်ကျလာတယ်။အဲ့ဒါလေးကိုသူကပြပြရရကောက်ပြီးသူ့နှခမ်းလေးကိုစေးချေပေးပါအောင်နဲ့။ဩလက်ဆက်သက်တော့တရုတ်စီစေးအညီတွေရှားနေတာညီတို့လက်ချက်ကိုကျွန်တော်သူ့ရဲ့နှခမ်းထူထူလေးနဲ့လိုက်ဖက်မဲ့နှခမ်းပုံလေးတစ်ခုအမြန်စိတ်ကူးပြီးစုပ်အသေးလေးနဲ့ရေးချေပေးလိုက်တယ်။ရေးပေးရင်နဲ့သူ့ရှိတဲ့စေးနီလေးတွေမှာအယောင်ပိုလွင်အောင်ကျွန်တော်ပါလာတဲ့ဝင်စာနဲ့နျူတန်စေးဘာမေးလျန်လေးကိုနည်းနည်းဆွတ်ပြီးရေးပြလိုက်တယ်။သူ့နှခမ်းလေးကထူထူလေးမဟုတ်တော့ဘူး။နှင်းစီအဖူးငုံလေးတစ်ခုဖြစ်သွားပြီ။ပြီးတော့မှသူ့ကိုမှန်အကြည့်ခိုင်းလိုက်တယ်။မျက်တောင်မွေးရှိလေးသူ့ပုံရိပ်သူကြည့်ပြီးကြေနက်ဝမ်းသွာသွားလိုက်ပုံကတကယ်သဘောကျစရာပဲ။သူ့ပီတီတွေကျွန်တော်စီပါကူးလာတာပေါ့။သူ့စီကကိုရစနိုးအနှံလားတနခါအနှံလီလားမသိခက်တင်းတင်းလေးရဲ့ရမရဲ့သူ့ရဲ့ဘောကျဲအင်ကြီးနှက်ပြပြလေးဟာပရိသတ်အမြင်မှာတော့အစ်စ်လိုတစ်တစ်လွင်လွင်လေးပေါ့ကျွန်တော်အနီးကပ်ကြည့်မိမှအင်ကြီးလေးကတော်တော်ကိုဟောင်းနေပြီပဲသူနယ်လဲတော်တော်ကြက်နေပြီကောက်ငင်းဆိုင်ထုတ်တောက်တာမဆူသေးတာသူ့ရဲ့မုံမုံမောက်မောက်လေးတွေကိုတော့ပို့ပြီးထင်ရှားနေတော့တာပေါ့အခုလိုအနာကပ်ကြည့်မိတော့မှမြတ်တောင်မွေးရှိလေးရဲ့လက်မောင်းပြပြလေးမှာတလဲစီဩဇာစီလောက်အမရွတ်လေးတွေပါလားအဲ့ဒါဘာတွေလဲဘာဖြစ်တာလဲဓာတ်ပုတ်ခံရတာပါဆရာသူကခက်အေးအေးပြောလိုက်တာပါကျွန်တော်မှခေါင်းနှစ်ပန်းကြီးသွားတယ်ကိုနှမလေးလို့အောက်မေ့ပြီးပြောဦးမယ်နောက်ကျရင်အဲ့ဒီလိုဓာတ်ပုတ်ကျင့်တဲ့နေရာဝင်မပါပါနဲ့လားဆရာရဲ့ဒါကျမဖို့အထူးဆန်မဟုတ်ပါဘူးကျမဝင်မရလေဒီပြင်တရားဝင်ရပေးရမှာပဲဒီပြင်ကောင်းမလေးတွေလျှောက်စင်ကြီးကန်နေကြအောင်ပါပဲကျမကအားနေတာပဲဆရာရဲ့ဝိုင်းတင်အဖို့ဓာတ်ပေါက်လေးကျင်းတဲ့နေရာမှာဝင်ပြီးမတ်တက်ရက်တာဟာလေတဲ့ရတဲ့လက်စားလိုက်တဲ့လောက်သဘောထားနေပါလားကျွန်တော်အတော်အံ့ဩပြီးဝမ်းနေသွားတယ်မြတ်တောင်အဲဝိုင်းတင်ငါ့ကိုခင်ရင်ငါ့စကားနားထောင်စမ်းပါကြည်စမ်းနင်းလက်မောင်းလေးတွေအလွန်လှရမယ်လက်မောင်းလေးအခုတော့အမာရွတ်တွေနဲ့ကျွန်တော်ပြောလို့သာပြောလိုက်တာသူကတော့ကျွန်တော်ကိုမနေ့တနေ့ကမှရောက်တဲ့လုံစိမ့်လေးလို့အောက်မေ့ချင်တာအောက်မေ့ပေးလိမ့်မယ်။သူပြုံးသွားတဲ့အပြုံးကိုကျွန်တော်အတိတ်ပဲမဖွင့်တတ်ဘူး။အဲ့ဒီညကကျွန်တော်လဲပွဲကြည့်ပရိသတ်တယောက်ပါပဲ။ကျွန်တော်လဲလက်ခုပ်တွေတီးလက်ခုပ်တွေမှုန့်မိတာပေါ့။တခါတလေလဲစက္ကသမားတွေအတွက်ဒီပြင်ပရိသတ်တွေတီးတဲ့လက်ခုပ်တန်းနားထောင်ပြီးပီတိတွေဖြစ်လို့ကျွန်တော်ဟာဘာဖြစ်လို့ဒီလောက်မြင်မြန်နဲ့စက္ကအဖွဲ့ဝင်တယောက်လို့ခံစားမိသွားရတာလဲ။မနေ့နဲ့ညနေကအတူစားခဲ့တဲ့ထမင်းမှနှစ်နှစ်ပဲရှိသေးတယ်မဟုတ်လားကိုကူကူလည်းအံ့ဩနေမိတယ်စိုးမိုးမြစ်တာပြဆက်ကြတော့လဲပြဆက်မှုဒီလူတွေတော်တော်တော်ကြပါပြီလေ
ကောင်းငင်ပါကစားကြတဲ့အခါမျက်တောင်မွေးလေးရှည်လေးအတွက်တော့အစိုးရင်ပုံမိတာလက်ခောက်တွေခဏခဏမှုန့်နေတဲ့ကျွန်တော်ကိုကိုပိုးဂျုံကဝိုင်းတင်မလေးကကက်စီနေပြီးပတ်စံနေကြိတ်ကြိတ်ဆုတဲ့အကြောင်းပြောပြတယ်။ရွာမှာကြံရိတ်ခဲ့တဲ့မောင်နှမနှစ်ယောက်ရဲ့ចောင်းစရိတ်တဲ့သူ့မောင်လေးတွေကစာတော်ကြတဲ့ဆုတာမှဘာမှမဝဲဘာမှမစားပဲကိုဆုတာတဲ့ကိုပိုးဂျုံကတခါတခါအလွန်အကျွံနေပြောတယ်လို့ယုံရခက်ခက်ပဲ။ဒါကတော့အလွန်အကျွံနေဟုတ်ပုံမရပါဘူး။စက္ကတ်သမားတွေညတစ်ချက်ခွဲလောင်းမှပွဲသိမ်းပြီးအိတ်ကြရတယ်။ကျွန်တော်လည်းသူတို့နဲ့အတူအေးအေးပြတ်တာပေါ့။အခုသူတို့အားလုံးအိယာတွေကနေစောစောစီစီဝရုံးသုံးကားထကြတာဘာဖြစ်တာလဲမီးလန်တာလားရုပ်ရုပ်တဲတဲနဲ့ကျွန်တော်ဖြစ်လမ်းဖြတ်သွားတာပဲရင်ထဲမှာတက်လက်လက်နဲ့အိယာကနိုးလို့ဂမန်ဂရန်ထကြတဲ့တိတ်ပြီးအိတ်လိုကောင်းတဲ့မနက်6နာရီမှာစက္ကတ်သမားကသူတို့ကိုနိုးတာတဲ့နိုးပုံနိုးနေကစိုင်းထဲကမောင်းကိုထုနိုးတာလည်းမဟုတ်ဘူးအတန်ချက်ဆက်တက်ပြီးကြည်နူးပွဲဖွင့်ပြီးနိုးရင်နိုးဒါမှမဟုတ်ဂျာနီကန်ဆရာတော်ရဲ့ဒရဏပရိတ်တရားတော်ဖွင့်ပြီးနှိုးတာမျိုးလည်းမဟုတ်ဘသူရေထကွာမောင်ဘဝရေထတော်တော်လို့နီးဆက်ရနှိုးတဲ့နီးကလည်းမဟုတ်ဘူးညတုန်းကပွဲကရင်ရထားတဲ့အချွေတွေအနုပ်တွေရှိတယ်အဲ့ဒါတွေကိုသူကလွယ်အိတ်တစ်လုံးနဲ့ထည့်ထားတယ်ညတညဆိုရင်တောတွေမှာဆိုတော့အချွေတွေအနုပ်တွေအများကြီးရတာအဲ့ဒီငွေအချွေတွေကိုတညလုံးပင်ပင်ပန်းပန်းနဲ့ကထားတဲ့စက္ကပ်အဖွဲသားတွေအိတ်နေတဲ့စီလှမ်းကြည့်လိုက်တာအိတ်ကြရတာလေစနစ်တကျညီညီစီစီလည်းမဟုတ်ကိုခင်ရမေယာခြေခင်းလက်တာသလိုစူပေါင်းလေးတွေဖွဲ့ပြီးအိတ်နေကြတာသူတို့ခမယာအေးရေးဝဝမဝဝအကျွေစီတွေကျဲတန်ကြရင်ဝုံဝုံဆိုတဲ့အတန်ကြရင်ကြာစီဖာစီကမန်းကရန်လူရက်ကောက်ကြရတာတချို့လဲ၅ချက်ရ၆ချက်ရကြတချို့လဲ၉ချက်၁၀ချက်ရကြတယ်မြန်မြန်ရတဲ့သူကပျော်ကြနည်းနည်းရတဲ့သူကထက်မြန်းကျဲအောင်လိမလားဆိုတဲ့ညှို့ကြတယ်စက္ကစီယာကတော့သူရည်ရထားသလောက်လက်ခုပ်နဲ့စုပ်ကျဲရင်ပြီးရင်စိတ်ကပြတ်တယ်နောက်ထပ်ငါးပြားတစ်စိတ်မကျဲတော့ဘူးသုံးလေးချက်ပါရင်ပွဲစည်းမှာမိတ်ဆွေတယောက်နှစ်ယောက်နဲ့လက်ဖက်ရည်ဆိုင်ထိုင်လို့ရသေးတယ်၆ချက်တန်းခောက်ဆွဲကြော်ကကြက်ဥနဲ့ဝတ်ဥချောင်းနဲ့ကြော်ပေးတာအစားနဲ့တဲ့လူဆိုရင်ခောက်ဆွဲကြော်တစ်ပွဲကစားလို့မကုန်ဘူးပတ်စံလူရဲ့ကောက်ပြီးရင်စက္ကတ်သမားတွေပတ်စံကိုရေတွက်မနေအားကြဘူးမျက်နာကြပြကြရသည့်မနှက်စာကိုဖိုက်ထဲခတ်တွတ်တွတ်ထည့်ပြီးရင်စက္ကတ်လေးကျင်ငန်းတွေလောက်ကြရတော့တာပဲသူတို့လေးကျင်ငန်းတွေလုံနေချိန်မှာကျွန်တော်နဲ့ကိုစိန်ငုံနဲ့ပိတ်ကားအဟောင်းတွေစေးတန်စေးရေးတင်းတဲ့လောက်ပြင်ရေးလောက်ကြရတယ်ကိုစိန်ခုကိုအေးခိုင်းပြီးပြင်တင်တာအပေါ်ကမုန်းမှန်ပြင်ပေးလိုက်တာလေးတွေရှိတယ်လေးကျင်ငန်းလှုပ်ပြီးတဲ့သူတွေရေးချိုးသူချိုးအဝိရှော်သူရှော်ထမင်းချက်တဲ့အုပ်စုကလည်းချက်နဲ့စက္ကတ်အဖွဲ့တွေတကားတဲ့စီတခီးတဲ့သွားပြီးအနေနီးကြတော့သူတို့ချင်းအိမ်တော်ရက်သားပါ냐ကြကုန်ကြတာလည်းရှိတယ်အိမ်ကထွက်သွားတော့ကအပြူပါပဲဖျားပွဲနှစ်ပွဲသုံးပွဲကပြတင်ဆက်ပြီးကို့ဆရာသမားစက္ကတ်ထဲကလူကြီးတယောက်ကိုမိဘနေရာထားပြီးကတော့ပွဲနဲ့တောင်းရက်လက်ထက်လိုက်ကြတာပါသူတို့မှာအိမ်တော်ဦးပြားရည်စရန်ခီးမပြောနဲ့ထညက်ရီတော်မဆန်းနိုင်ကြရှာဘူးတချို့ရဲ့မင်္ဂလာဦးညတွေကချေးပုံတက်နေမိတဲ့မင်္ဂလာဦးညတွေအများကြီးအသက်နဲ့ရင်းပြီးကောင်းငင်ဘာကစားကြစပိန်ကိုကျိုးရမ်းပေါ်မှာစီးဓာအပေါက်ခံကြရနဲ့အချစ်ရဲ့အသက်ရည်တွေကော်မဏီအားကြရှာပါဘူးအပတ်စီတော့နှမ်းပတ်ဖြစ်အောင်ကြိုးစားကြရရှာတာပါပဲအလဲကြမနှွေကြစရန်ဆိုသူဘဝတွေမဟုတ်လားမောင်ကောင်းငင်မှာကစားတာချီမမြဲပါမလားမဲကစက္ကတ်တူတူနဲ့ကျိုးရန်ပေါ်မှာစပိန်စီးတာအဆင်ပြေပါမလားလို့တွေးမှဘူးအားကြဘူးစူညံနေတဲ့အတန်ချစ်ဆက်တွေညှော်နှက်မျိုးစုံတွေကြားပရိသတ်ကိုတဲထိတ်ရင်ဖို့စွန့်စားကန်းတွေစွန့်စားပြရင်ဩဘာတန်တွေစားတော့ကြပြီးသားသမီးလေးတွေလာစီတော့မွေးတော်တာပါပဲသူတို့ရဲ့ကလေးတွေလည်းအများစုကသူတို့မိဘတွေလိုပဲကျောင်းပညာကိုဟုတ်တိပတ်တိမတင်ခဲ့ကြရရှာပါဘူးဘဟုတုတခေါင်းမခဲ့ကြတယ်မြတ်တော်မွေးရှိလေးကကျွန်တော်စီမှာရှိတဲ့နဖာကြီးကော်ရန်နဲ့နားကျက်တောင်လေးကိုပကြီးရေးတဲ့စုတ်တံတစ်မျိုးလိုထင်နေရှာတယ်လူတယောက်ကကွန်းရစားကြတဲ့ကွန်းရွက်နဲ့ကွန်းသီးတွေကကွန်းပင်တစ်မျိုးတည်းကခူးလို့ရတာလို့ပြောရင်ယုံမဲ့သူတွေကဒီဆက်ကအဖွဲထဲမှာရှိနေတယ်ပြဇက်ကတဲ့နေရာမှာတော့အနုပညာအရေးအသွေးအစစ်အတန်းအထူးပြောဖို့မလိုဘူးသူတို့လေးတွေဟာကက်ဆက်ဇလန်းကထွက်လာတဲ့စကားတန်အတိုင်းလိုက်တရုပ်ဆောင်ကြရတာလေကက်ဆက်ခွေကထွက်တဲ့အတန်ကိုသူတို့နှုတ်ကလည်းပြောတယ်လို့ဖြစ်အောင်တရံလုံးကြရတာအတန်နဲ့ကိုလက်အမူယာနဲ့တထထဲကြရင်တိတ်ဟုတ်တိတ်ကောင်းနေပြီပေါ့ဒါဟာသူတို့အတွက်အနုပညာပဲသူတို့ကြည့်ဘူးတဲ့ရုပ်ရှင်တွေပြဿတ်တွေဟာသူတို့အတွက်အနုပညာတက္ကသိုလ်တွေကျောင်းတွေပဲ
Nhà lê, cô lê dân nguyên, cho hê, bí ý thị ông tại, miêu rõ tên yếu. Lưu nghe chi khai, ở bê khăn chi đàn đồ hà, tụi rùi yếc ảnh hữu bì nà Academy trong dì duyệt, bà mô khá rì, đuê phát bà mô khá rì. Ở thật đẹp mà mô này mà bà này lý chân thả lì đó, kết sở thế gà ạp yô nè, tụi rùi lưu xa bù nè quá trì bê. Ở mù yà lưu xa hẳn rì, cao nà thật luôn luôn mì, ủ bà phí phí tỏa lại tì đề. Nè vui lì khao nì, phí tà chạy lì bê. Bùi kê nì tà mía lạ yô, nào khẳng gà dì tạch nè, ạ hào ạm yên, phá thí thả lạc bê, chân nò yì bì yà đề. Ở lâu yê lù, hô hù nhà nhà mà xì rò, chân nò bèn dè mì. Sạc kè thè mà chà rò mà bèo rò bù. Sạc kè xì à xì anh nè chân nò xì à hà, bì là sàn nhìn nì. Ở chì nì bì đài, chân nò gù phô chù nù, gù xinh khù rù, bèn nò mè ạ chào, khanà khanà bèo rè. Tụ gà tà nì già rè, chân nò gù chàn phàn ở lâu xà bì rè. Gù sạc kè thè mà, yì xì à kà mà xì rò, gù xinh hù gà tù mìa sạc kà chà gù lạc khàn lạ bì, chân nò bà sàn yà áo mà bì áo, mà bì ăn chì áo sạc hạp bì rè. Yo nè đê mà sạc kẹp bia nè yên, tên nhà rò chân nò ở chì dè phía bà lì yô. Cô xinh khô yù là bì rè, nì lè kà sạc đà sạc yè, miu kà bì kà chì kà, yì lè sạc đàn lan chì. Sạc kẹp thè kà lù rì bè, chân nò gù vãn piu dù chà rà. Tù ngay nì chò rì, ạ khô bùn xì rì, ạ phía bia xà bù xì rì. Kà bà lì gòn chà rì nè, chân nò ạ phía tạc tà rì. Lạ khả nà rè bà chì kà chì lè, cô xinh khô gà, khôn nè xè yà gà nông lào yì. Chân nó gà nè nè tà tà rò lạc sạc tà bì lè yà rà lì. Sàn sàn ý rù, lạ tình gì rù gà, nì mà gàu nông, chân nó ở vị xà rì xô bì chà rè. Kà xì nè rè xù rè, nè đào mùi xì lì gà. Sàn biếc tè mè xì đào gù, khâu xuê chò xài mà chà tà sàn biếc gù bà sàn bì bì ạp biếc khai mì tài xà rè. Sàn sàn ý rù xô rè ở vị xà rì, nè đào mùi xì lì mì bù tài bì rà. Nè nè tà tà rò, mù chù lì, tò bà mùng lì rì vè thà bì dàn yò. Bà wà khê nô lạ tình gì rù gà rào. Nhi liền vào lùn đi lê, tất tà vì là. Biêu dù thà, tòa tòa chà cao mạ nghe nghe yê vệ nè, mâu sù mạ phiên nì mẹ bà nhà, mà chà rà chà xa gồm nhà, nào gồm chà rè. Chà nò nà lăng thà giả tà nì mà, bởi tà lùn bùi tàu nè, bù ông đền xà lăng gù vui sông biên xà tài nì chà rè. Ở đi lù xà tài nì chà rù mà, ù bà chì ạ phiệt tiêu sáu nhà rè, yuê tà mà. Ù đà khà thà huyền xà bào chì rè yuê xà yà tà bè gà, bà lê yu nì phong vui là rà, chì ạ đi bà gà tà lùi tà là mì rè. Sắc xin xì mà là phát tục bà kè nè chá chá nà nà thay nghe rè, sắc gà xì à miền tòa rò chá chê mè. Hô hô lù lăn ổ bì, gù bà chì yà bù, xì rè nhà chì rè ngà chè phía lạy tè. Chà nò ạ tò gù xì mà gàng phía tòa rè. Tù rù yà chà rà, bùi quyền tà khuyền, nà nhà kà chì ngà mè, tò nhà lì nhà kà chì ngà mè. Ả rì tò nhà tà khuyền mà, nhà chì nà xì ạ xì yà rà. Mà nè ị yà nù rò lù yà kào yà rè bà sàn lì nè bào mì nì thay nhà yà rà. Gù bà chì ạ phù, ngà chì sù rà bè nè mè lè. Đã vì mẹ sắc gà xì à gà bẹt đế. Đã xì gà mẹ. Bà đù mà lè sò rà gà tà khuyên mì xì vù. Tù rù gà lè tà lè mà tà chà vù. Án ố xì à bìa. Chà nò gù chà rò nào khẳng gà yì yên. Ả rì gà yì gà tà tà bì đế. Phà rà thì rà rì ạ trò tò mà bì vù. Bùi gà rè nhà sắc gà bìa rè nhà xù yên. Yô nguyên bọc mà nà mẹ yào nè tù gà. Chà nò gù tà nhà ngùi xì bì đế. Nhà tò áp hiệ mẹ nì ra gù phù chung vò. Đi sắc gà bùi tà phùi lô. Bà đù mà yà mà tàu yào vù. Mà tàu chào vù. Cô phố chuẩn đeo gà lùi lù. Sắc gà xìa gà cô phố chuẩn chà rò nà lè mù thà rè. Tì yô mà hô bè mẹ mà tì chì ảnh sao nì rè. Hô lù gà lè ảy mà tàu thà yên. Sắc gà xìa nè mà tùy ảnh sao nì rè. Mà sao nè lù tùy chà yên lè khá lè lè ngà vè nì rè. Sắc gà xìa yên mùi giá tà cô xìn khô gà lè. Sắc gà bìa rè nhà xù yên. Chà nò tùy rà nè mùi nà xè xì thù bì rò rà bè. Cô phố chuẩn xì gà yà bì tà bà lù bìa lè mà yà bù su ở tên bì nì rò rà bè. Tù rè mà tùy rè nhà chà rò. Đã chết đã bia mà mấy hà rè nhà rè xì đè. Bùi mà bia yên nó bà xà mấy hà bù. Chà nó ạ trọa bà xà mà xà bè mẹ. Đi ạ phùi mà mà bia bù. Chà nó xì gù nè yên bia nì rà lè khá nà khá nà bè. Chà nó đeo thê bia nà yò. Nì lèn chà yè là. Cà mau cà mà nà yên là rè sà gà ạ phùi. Lù mà xà nè ạ chù rì chù chù nì rè sà gà ạ phùi mà. Chà nó đi ạ đánh thoát lại yên mạng bà mà là. Tô đê mạng gàn tòa ọ. Bà lù lù yà mà lè. Sà gà tà mà rì. Đi thè nhà dì rì bù yà tè nè. A mà khẳng chà rì xì dì nè. Sà gà tà mà rì gù chà nò phía nà yì tà lào đò chèn kè bìu hà rà bò. Chà nò bìu nì rông tù rù gà lè tù rù bò hà gù tà phía bì mìa nà tì lạ bì sì mà gàu phía chà nà jì chà rè lì. Sà gà xì à nè tùy bìa nò lè nà jì xì mà nè xì dì bìu bì à yì nông ngà lù mì wì chì dì bìa phía gông chà bìa yò. Chà là rò gù xì ngù lè chà nò gù xì rà nà nè sà gà tà khôn lạ bìu rè. Sì à bìu rà rì sà gà xì à nà bào tòa yên. Mù mì lòng,
ဘယ်ကောင်းမလဲဆရာပြောတာအမှန်တွေကြီးပဲဒါပေမဲ့စက္ကတ်သမားတွေရဲ့ဘဝကခောက်ယိုးကျိုးနေပြီသူတို့ဒီအလုပ်ကိုစွန့်ပြီးဒီပြင်အလုပ်ကိုစွန့်စားပြီးမလုပ်ရဲကြဘူးစမ်းမီလှုပ်ဖူးတဲ့သူတွေရှေ့ပြေးတွေရှိတယ်သူတို့လည်းအပြင်မှာအခြေအနေမကောင်းကြဘူးဒါကြောင့်မို့သူတို့ခင်ဗျာဆရာပြောသလိုခြေရင်းတွေကဟိုအကောင်တွေလိုပဲဖြစ်နေရှာတာစက္ကတ်ရဲ့ထမင်းစားနေရတာကြာလာပြီဆရာတချို့ကိစ္စတွေဆရာထပ်ပို့ပြီးခန်းစားမိပြီးတိတာပေါ့ကိုစိန်ခိုးရဲ့စကားကိုကျွန်တော်လေးစားပါတယ်ဒါပေမဲ့ကျွန်တော်ကတော့ခေါင်းမာမာပဲတယောက်ပဲထွက်သွားသွားတစ်ဖွဲ့လုံးအောင်ကြနိုင်ကြတော့အကောင်းဆုံးပေါ့ဒါကြောင့်ကိုပြောနိုင်တဲ့လောက်တော့ပြောနေတာပဲဖျားပွဲတစ်ပွဲအပြီးကူးလာရင်မိတ်ကက်ချေတဲ့အလုပ်ကိုအသက်မွေးဝမ်းကြောင်းအလုပ်တစ်ခုလောက်နေနေကျွန်တော်တော်တော်တက်ကျွမ်းလာပြီလို့တောင်ထင်မိတယ်ကျွန်တော်မှလေးကျင့်စရာကွင်းတွေပေါ့တယ်မဟုတ်လားမျက်ခွန်အယောင်တွေအမျိုးမျိုးစမ်းစို့ကြည့်လိုင်းနာဒီဇိုင်းတွေအမျိုးမျိုးရေးကြည့်စပင်းပုံစံလဲသူတို့ကိုဟိုလိုထုံးကြည့်ပါလားဒီလိုစမ်းကြည့်ပါလားအမျိုးမျိုးစမ်းထုံးကြည့်နဲ့ပကြီးစရာဆိုတာနာမည်လောက်ပဲကြံပြီးအလှဖန်တီးရှင်လူလူဖြစ်နေပြီပဲမြတ်တော်မွေးရှိလေးအပေါ်လဲတပွဲပြီးတပွဲတညပြီးတညမြတ်တာတက်ဝင်လာမိတယ်ဝိုင်းတင်လေးကလည်းမျက်စိအောက်တင်လှတဲ့လှလှလာလိုက်တာနောက်ဆုံးကောက်ရိုးပုံဆောင်တဲ့အကောင်တော့မဖြစ်စရာဘူးလို့စွန့်စားပြီးဆုံးဖြတ်လိုက်တယ်ကျွန်တော်ချစ်တဲ့အချစ်ကဖြူစင်ရဲ့လားတကယ်နှစ်နှစ်ကကချစ်တာလားကိုကိုကိုခဏခဏမေးနေမိတယ်အသက်25နှစ်သာရှိနေပေမဲ့ဘဲအမျိုးသမီးကိုမှဟော်ဒီမျက်တောင်မွေးရှိလေးလောက်မချစ်ခင်မိဘူးကျွန်တော်တော်ယုံမိန်းကလေးကိုလည်းမချစ်ချင်ဘူးစိတ်မဝင်စားဘူးချစ်မိပြီဆိုရင်တော့ကျွန်တော်ဘက်ကအတီယူမဲ့ချစ်နီးမျိုးနောက်ဆုံးဝိုင်းတင်လေးကျွန်တော်မိဘဆွေမျိုးအတိုင်းဝိုင်းကြားဝင်ဆက်ပါမလားဒီလောက်ထိစဉ်းစားမိတယ်ခတ်တာကကျွန်တော်သူ့ကိုဒီလိုချစ်နေမိတာဘယ်သူမှသိသွားလို့မဖြစ်ပြန်ဘူးတယောက်စကားတယောက်နားနဲ့ဒီအကြောင်းကိုစိန်ခိုးတို့ကိုဖိုးချွန်တို့နားရောက်မယ်အဲ့ဒီကတဆင့်စက်ကတ်ဆရာပါတီးသွားနိုင်တယ်အဲ့ဒီလူကြီးသာတီးသွားရင်ကျွန်တော်ဖြစ်လာနိုင်တာတွေရှောက်စဉ်းစားရတယ်ဘာဖြစ်လဲလူပြူအပြူချစ်ကြတာပဲစက်ကတ်ဆရာတီးသွားလဲဘာအရေးလဲကျွန်တော်နဲ့ဝိုင်းတင်သူ့သဘောမတူစရာအကြောင်းမရှိဘူးလို့ထင်တာပဲဒါပေမဲ့မိုးမပြူဘူးပြူခဲ့တော့ဒီလူကသူ့သဘောမတူတာကိုပါစက်ကဖွင့်မပြောပဲဝိုင်းတင်လေးကိုပညာသားပါပါနဲ့ဂွင်းရှာပြီးနှိမ့်ဆက်နိုင်သေးတယ်။ချစ်ကြောင်းဖွင့်ပြောပြီးရင်ဘသူ့ကိုမှရှောက်မပြောဖို့ပိတ်ပင်ထားရအောင်မယ်။အခါအခွင့်တင့်တာကတော့နှကန်းနေပါနေဆိုပြီးရင်ချစ်တဲ့အကြောင်းဖွင့်ပြောဖို့အကောင်းဆုံးအချိန်ပဲ။ပွဲခွင်တနေရာကတနေရာကူရင်စက္ကတ်စရာကိုတိုင်းတည်ယူလာနေကြပလတ်စတစ်ပလင်းကိုကျွန်တော်စိတ်ဝင်စားမိတယ်။တနေရာကိုပြောင်းကြမလို့ကားပေါ်ပစ္စည်းတွေတင်ပြီးကားထွက်တော်မယ်ဆိုရင်စက္ကတ်စရာကဒီပလတ်စတစ်ပလင်းကိုကင်ပြီးရှေ့ကမ်းမှာဝင်ထိုင်လိုက်တယ်။လမ်းမှာတနေရာရာဝင်ပြီးလက်ဖက်ရည်ဆင်းတောက်ကြမယ်ဆိုရင်စက္ကတ်ဆရာကဒီပလင်းကိုယူပြီးဆင်းလာတယ်။ပလင်းထဲမှာဘာအရေးလဲတော့မသိဘူး။ပလင်းနဲ့အပြည့်တော့မဟုတ်ဘူး။လေးပုံသုံးပုံလောက်တော့ရှိမယ်။ကျွန်တော်ကအဲ့ဒီပလတ်စတစ်ပလင်းကိုစိတ်ဝင်စားတာနဲ့မျက်တောင်မွေးရှိလေးကိုမေးကြည့်တော့အဲ့ဒါကြားစီတွေတဲ့။ဘာကြားစီဟုတ်လား။အံ့ဩစရာပဲ။ဝိုင်းတင်ကအရင်ကသူတို့စက္ကတ်ထဲမှာကြားရကောင်ရှိတဲ့စက္ကတ်ဆရာကငငယ်ကလေးကမွေးထားပြီးတင်ပေးလေးကျင်ပေးတာတိတ်လိမ်ပါတယ်ကျင်ကွင်းမီးကွင်းနေတောင်ခုန်တိုင်ပေါက်နိုင်တယ်ဗစက်ဖြဲပြီးခွေးလိမ်ပါလေးတွေရဲ့ဦးကောင်းတွေလူလက်သီးစုပ်တွေတွင်းပြထုတ်ပြလို့လည်းရတဲ့ကြားအမိပြူပြီးသူတို့စက္ကတ်တော်တော်နာမည်ကြီးခဲ့ဘူးကြတဲ့စက္ကတ်ဆရာကစိန်တိုးလို့နာမည်ပေးထားလေတော့ကြားကသူ့နာမည်ခေါ်ရင်တော့တိနာလေတဲ့မင်းနှုံးနယ်ကလာခဲ့ကြရတာမင်းနှုံးနယ်ကရလာခဲ့တာတဲ့တနေ့တော့စိန်တိုးခမရမမျော်လင့်ပဲတေဆုံးသွားပါရောဒီတော့ကြားတေသွားတာနဲ့ပတ်သက်ပြီးသတင်းတွေအမျိုးမျိုးထွက်လာကြတော့တာပေါ့မနာလိုပြိုင်ဘက်ဆက်ကအဖွဲတစ်ခုခုကပဲတေချောင်းကြံတယ်လို့အစိတ်တုံးမိထားတဲ့ခွေးသားပဲကျွေးမိတယ်လို့တချို့ကနေမကောင်းဖြစ်ပြီးယောဂါတစ်ခုနဲ့တေတာပါလို့ပြောကြပြန်တယ်ဘာကြောင့်မဲတေတေစိန်တိုးတေဆုံးသွားတာစက္ကတ်တစ်ဖွဲ့လုံးအတွက်နင့်နာသွားတာတော့အမှန်ပါပဲပရိသတ်တော်တော်ကိုနဲသွားလို့စက္ကတ်စီကနောက်ထပ်ကြားတကောင်မရရအောင်တဲတဲမဲမဲလိုက်ရှာတယ်မရဘူးစိန်တိုးတည်သွားပြီးမှစက္ကတ်စီရဲ့အရိုက်နဲ့အထိုးကျိတ်တွေပို့ပို့ကျန်းလာတယ်ကြားကိုအရေကွန်ဆုပ်ပြီးမိသူကြုံတုံးကထွက်တဲ့အစီတွေကိုစုထားတာလေးဆရာမြတ်တော်မွေးရှိလေးကပြောရပြောစဉ်ပြောတာပေမဲ့စိတ်ဝင်စားစရာပဲဒီကြားစီတွေကိုသူကဘာလုပ်တာလဲကျမလည်းမသိဘူးဆရာကျွန်တော်အတိကျင်စိတ်ကပိုပြင်းလာတယ်။ကိုဖိုးချုံတို့ကိုစိန်ကိုတို့လည်းဒီအကြောင်းမပြောဘူးကြဘူး။တနေ့နေ့တော့စိန်တိုးရဲ့အစီအကြောင်းမ
没几下，我买了，谁他妈对他没的？暖炉到底开了，被子到底开，这真的是太到底了，身上一个人飘忽了呗是啊？见到妈俺二边俺二爷，这卡这里他妈啥的开了，被票子呢？这种三米内派啥家的路家伙的？那边谁刚养羊买路的家伙的是啊？家是个谁把碗里的啦？把酸拿来嘞，把碗皮皮，家是也酸得的啦。 苹果个包包撇了，打了那么地步，这个是个杜克那个雷军军的担心，阿多包包断了打了，你没也无？阿他一他阿多阿拉，阿拉阿彪阿达阿些，龙眼掉了，多断了两百。明天阿他一他打完了，阿彪说么这葫芦外表也么拉了么地步，晚点我家是门面葫芦，面部进来了，下场面表来没得，表为他昂家了，见到这个马多阿比，龙多阿比说了，得意阿来没得，面当没事了个。 爸爸来不能表里呢，家事里，比如别给拆了呗。路途阿勒嘛，拉比巴里要拉，都老婆拉婆啊，提给啥不都嘛没得样，老拉的帮咱们提单呢嘞。不然我陪你，阿南兄弟咪着，阿姐是南苗来么好，白是南是阿南苗来么好不？不如阿南苗子慢慢提不？阿你好乱摘的阿讲也是个，把南路表扬蛮好么提不？家事个冷牛奶多几杯，冷妈呢不吃鸡肉。 这边是的，不为谁别带路，太没得。晚点我家是不能够变别的卡，隔离嘛个没有。谁也别隆隆重重等到来把罗的，不都嘛没有，我谈好了谁也的。有龙啊，这个些呢没明白，变他干嘛？第六呢没，现在比你妈妈好不？你头几年比三表阿奶奶卢文来嘛，表表比手嘛看样嘛，刚刚路完了，不速度度，免得跑叔叔，伢来嘛，家不来干干他比。 白了个家伙，屁股干他的，这个下个绵羊没得。见到下场没得，晚点里说俺那看伢罗么路罢了。过生过路过坡就路过来，家是呢不得路，没么路哈，么没罗吧？我到家没干嘛？这里他没比，家是里要来说，别在那里笑啥呢？阿公龙谁闹些屁家呀嘛？俺没得路没你家嘛？得先上包你的，收得路吧呗？俺当没事里个，吃点酱表没路，送片皮干嘛？ 都嘛，拉比皮林的说了，阿南嘛，这车路都要改了，新的都拉几呗。路么里路，这伢比这伢越拉个呀啦。牛郎水的皮阿伯的幺八里幺，阿老妹的幺五郎水阿多，阿米呀必须不啊，阿米的。见到阿多嘞，牛郎水的不哈，阿米皮是阿没。慢慢呀呀，阿里伢个，三个毕业，我也不老也考研也，家家没伢包。面当没事里个。 都也电玩玩里个，见到那所以那嘛太阳差，见到个嘞来来来来，表表没嘞，也来嘛，有对昂一太阳了哩，我个啦也嘛也是讲你的苦路，哎呀爸呀，当车上买路嘛，今年俺个没事的嘞，都是阿妈拉登去个要车拉拉呢，明年不是又来呀嘞，阿他妈都卡呗，你那个那要俺个掉车，咱那怕西北买，俺个伢的怕被热着啦，干表啥子？今年不都看那个阴嘞？ 这个咯，今年电视买贵的，一时阵的，过铺装是嘛，没差别的。拉登一个，一人零钱背来背，你当没事的个，拿手嘛零百元，六表这个表买了，确实呀，甩他来的。妈妈拉登一个，一人穿阿妈些啊？哎，第六双的你拿嘛来个？拉么小呢？你我拿嘛阿零百买，多。俺到一百来嘛，有多阿比，变来一匹个。刚买了个，后买了，一百零有多阿里个？ 拉丁一个看面面一切白烟，其实俺呢表扬烟，谁就抽白烟，晚点里变那个喵的米的。谁天嘛嘞？提高嘛里呢？加了烟过后，俺没米的。那张没事哩，一不灵改米变拉拉面来哟。俺那嘛是的，曼哥拉丁一唱表演。哥们哩，对家只用八路的嘞。拉丁一个曼哥，你他喵喵表，都过韩国喵喵血烟，啊表兄老拉的，格里阿没个。 你看哩，奶奶养一百万岁伢嘞，你看谁奶奶点白米变了嘞？俺妈妈养你的，我一点过，阿姑你难当来的。你妈哩，对家几把哦？今年姑姑拉比阿比妈的，今朝妈一弄啊，第六十个没有阿表没有来过，阿后天也不来过，变得呀咪咪，表咪嘞。妈妈等于那看到那半年，你变哑巴咪，妈妈个拉比拉比欧啥？爷爷们，你当没事哩个，没家家哦，白些你来的耶。 是啊，伊，你看当中那里边，你别把着。买那表演，新娘姑娘新那边，面当没事里个来路，这家路里，得一百斤那么好不？
တော်တော်တင်းကြီးခံနေရတာစိတ်ရှိလက်စားနဲ့လှတင်ကြီးရဲ့နှကန်းတောင်စွန်းလေးတွေညီအောင်ညှိပေးလိုက်တယ်လှတင်ကြီးထားသွားတော့မှမျက်တောင်မွေးရှိလေးအတွက်စပယ်ရှယ်တင်ထားတဲ့ဘသူမှရေးမပေးတဲ့အယောင်တွေဆေးတွေဝတ်ထားရကထုတ်လိုက်တယ်ပါဇက်ကတော့ပြောကျင်လှပြီဘဲကစပြောရမှမသိဘူးခေါင်းကုတ်မိတာလဲခဏခဏဝိုင်းတင်ခတ်လာတဲ့ရေပလင်းကိုငှဲ့ပြီးတစ်ခွက်အပြည့်တောက်ချလိုက်တယ်ဒီကောင်မလေးခတ်ပြီးတဲ့ရေကပိုအေးတယ်လို့ပဲဝတ်ထားရကထုတ်လာတဲ့ပကြီဆေးတွေကိုသူ့မြင်အောင်ပြရင်ဝိုင်းတင်လေရှင်းစရာဒီဆေးတွေကနိုင်ငံခြားကလာတဲ့ဆေးတွေဘယ်သူမှငါလိမ့်ချေပြတာမဟုတ်ဘူးတော့နင်သိပါတယ်ကောင်မလေးကသူ့ရဲ့ပင်ကိုရှေ့ပြီးကော့နေတဲ့မျက်တောင်မွေးလေးကိုအသာပင့်ပြီးမျက်လုံးပြူးလေးနဲ့ပြူးကြောင်ကြောင်ကြည့်နေတယ်ခဏနေမှခေါင်းကိုအသာညှိနေကျွန်တော်စီကစကားအထူးဆန်းတွေထွက်လာလို့အံ့ဩနေတာလည်းဖြစ်နိုင်တယ်သူအဲ့လိုကြည့်ပြီးအဲ့လိုခေါင်းညှိနေတာလေးကိုကချစ်စရာကောင်းနေတယ်ဟဲ့ဘယ်တော့မှခေါင်းမညှိရဘူးခေါင်းညှိနေဆိုတာကရိုင်းနေအထူးသဖြင့်ကိုထက်အသက်ကြီးတဲ့လူကြီးသူမတွေစကားပြောတဲ့အခါပေါ့ကြားလာမှတ်ထားနော်လို့စုံမခဲ့ဘူးတာတွေကိုလည်းကျွန်တော်လည်းမေ့သူလည်းသတိမရတော့ဘူးဘာလို့ဒီဆေးတွေကိုဟုတ်ဝတ်ထားတာလဲနင်သိလားမသိပါဘူးရှင်မသိဘူးရှင်လို့ဖြေလိုက်မယ်လို့မျှော်လင့်ထားတာနှမျောတက်လို့နေမှာပေါ့တဲ့ကောင်းကြရောဒါနဲ့ရောင်းသူဝဲသူအတန်သူတန်ရောင်လက်ရတာပေါ့လေအေးဟုတ်တယ်ဟဲ့ငါကနှမျောတက်တယ်ငါရဲ့အဖိုးတန်ဆေးတွေကိုနင်ကလွဲပြီးဘသူမှရေးချေမပေးခြင်းဦးဒီဆက်ကအဖွဲထဲမှာနင်အလားဆုံးဖြစ်နေအောင်လို့ဝိုင်းတင်လေးကကျွန်တော်စကားကိုအံ့အားသင့်နေရှာတယ်မျက်လုံးပြူးလေးနဲ့မျက်တောင်မွေးရှည်လေးတွေကိုပုတ်ခတ်ပုတ်ခတ်လုပ်နေရှာတယ်ဆရာဘာကိုဆူလို့လာလဲဆရာကျွန်တော်ကအစုပ်သေးကိုလေးတွေတဝရှူသွင်းလိုက်တယ်ငါနင်ကိုချစ်လို့ရည်စားစကားပြောမလို့မျက်တောင်မွေးရှည်လေးကခေါင်းကလေးငုံစက်ကလေးပူပြီးတစ်ဖက်လှည့်သွားတယ်အကြာကြီးပဲငြိမ်ကျသွားတယ်သူ့နောက်ကြောပြင်လေးကြည့်မိတော့တသိမ့်သိမ့်နဲ့လှုပ်နေတယ်ကျွန်တော်အပြောမလို့အပြောလောဘကြီးလို့ခမရလေးရှက်သွားဝမ်းနေသွားပြီတသိမ့်သိမ့်နဲ့ရှိုက်ငိုနေရှာပြီလို့ထင်မိတယ်ခဏကြာတော့ဆရာကကျွန်မကိုချစ်တယ်ဟုတ်လားငိုတန်ပါလီနဲ့ကျွန်တော်မျက်နှာကို तू မကြည့်ဘူးမကြည့်ရဘူးကြောပေးထားတယ်ဟုတ်တယ်ဝိုင်းတင်ကမျက်နှာကိုနီရဲအောင်မျက်ရည်ကျထားတာလားကျွန်တော်စကားကြောင့်မျက်နှာကလေးရဲသွားတာလားတော့မသိဘူးမျက်နှာရဲလေးနဲ့ကျွန်တော်ကလေးနဲ့တလောက်သူကပေါ့တန်နေတာလားငါပြောမတတ်လို့ဟာနေုံငါမှပြောစရာတွေတပုံကြီးရှိသေးတယ်ဆက်ကရဲ့အတန်ချဲ့ဆက်စရာကတန်တာလီကန်းနိုင်တဲ့ချင်းကိုအထစ်ကုံဖွင့်လို့သူပြောတာတဲတဲကိုကွယ်မကြလိုက်ရဘူးဘယ်နဲ့လဲနင်းသဘောကငါ့ကိုပြန်ပြီးချစ်နိုင်ပါမလားဒါမှမဟုတ်ကောင်းမလေးကကျွန်တော်အချစ်ကိုရင်မခုန်တာလားရင်ခုန်ပြီးတောပြောတောင်ပြောတွေပြောနေတာလားတစ်ချက်တွေ့တွေ့ကလေးငြိမ်သွားပြီးမှကျမကစက္ကကစားတာကလွဲလို့ဘာမှလောက်ကင်စားတာမဟုတ်ဘူးစိတ်ကူးမရင်ကျမနဲ့ဆရာရဲ့ကောင်မလေးကိုစက္ကကထွက်ပြီးအပြင်ထွက်စီးပွားရှာစားမယ်လို့မပြောရသေးပဲနဲ့ကောင်မလေးကဘာလို့ဒီစကားမျိုးပြောရတာလဲတနေ့နေ့ကျွန်တော်စီကဒီစကားမျိုးလာမယ်ဆိုတာသူ့ကြိုတင်တွက်ထားမိလို့လားဒါမှမဟုတ်လန့်ဖြတ်ပြီးအမိအမောက်မတည့်တာတွေကြေအောင်ကရန်ပြောနေတာတွေလားမိမမာယာနဲ့အယူမှုဖြစ်နေတဲ့ငနေကိုပို့ပြီးယောဂတက်ရင်လာအောင်ကြိုးရှိရှိနဲ့လှန့်ထားတာလားကျွန်တော်ပကြီးဆရာနဲ့တော့အိမ်နောက်တစ်ခုမထူထောင်နိုင်ပါဘူးကျမကပါတစ်ခုခုလောက်ကင်စားရမှာလို့ပြောလေသလားဒါဆိုရင်ပကြီးရေးနေတဲ့ကျွန်တော်လက်ကအိမ်နောက်တစ်ခုရဲ့မိဖို့ကြောင့်ကမိကိုထွက်ဖို့မမြင်ဘူးလို့ဆိုလိုလိုက်တာလေလားကျွန်တော်သူ့ရဲ့မျက်နှာလေးကိုအလားဆုံးဖြစ်အောင်စီးချေတာပေးရင်းနဲ့စဉ်းစားစရာတွေများလာတယ်သူ့နှခမ်းထူထူတွဲတွဲလေးကိုစိတ်တိုင်းချစီးချေပေးရင်းလက်တွေမတုံအောင်တော်တော်ဂရုစိုက်နေရတယ်ဟိမဝန္တာတောကြီးတောင်ကြီးတွေစင်ကြီးကြာကြီးကြံ့နေချင်းသေးတွေဘလူးဂုံမှန်ရခတွေကိုရေးခဲ့ဘူးတဲ့ဒီလက်ကကောင်မလေးတယောက်ရဲ့နှခမ်းလေးကြမှတုံရင်နေလိုက်သေးတယ်။ဘာပဲဖြစ်ဖြစ်ငါနင်းကိုစဉ်းစားဖို့တရက်အချိန်ပေးမယ်ဟာ။မနေ့ပြန်ညကြတော့အဖြူအမဲတစ်ခုခုတော့အဖြေပေးရလိမ့်မယ်။မွေးမသေးထုံမချိုးအဖြူလည်းမဟုတ်အမဲလည်းမဟုတ်မိကိုရောင်တော့မလုံနဲ့နော်နှမလေး။ကောင်မလေးကိုစိတ်တန်းကြလိမ့်ချေစီးနှောင်ပေးလိုက်တာတော်တော်လေးကိုလှတဲ့ကျွမ်းပါမယ်လေးဖြစ်သွားပြီ။ဒီလိုလှပြန်တော့ဒီပြင်လူတွေကချီးရေးဆိုကြမှာတွေးပူမိပြန်ရောမပြီးသေးဘူးလားဆရာလို့ကောင်မလေးကမှန်ယူကြည့်ရင်းမေးလိုက်တယ်အေးပြီးလူပါပြီခဏလေးမျက်ခုံးမွေးတွေစီးတင်ပေးလိုက်အောင်မယ်ငကိုကလေးကတန့်ပြီးမဲမောင်နေတဲ့မျက်ခုံးမွေးတွေကိုကျွန်တော်ကနီးနီးကက်ကက်ကြာကြာကြည့်ကျင်နေတာနဲ့စေတနာတွေပို့ပြီးစေးအကုန်ခံနေမိတယ်အခုနေတာမိတ်ဆွေကာတွန့်ဆရာတွေတယောက်ယောက်ကသာကျွန်တော်အဖြစ်ကိုကြည့်ပြီးကာရီကေးချဆွေးရင်ကျွန်တော်ပါဇက်ကဘို့အေးဒါမှမဟုတ်ဝထရီဆိုတဲ့အတန်ထည့်ပြီးရေးကြလိမ့်မယ်ဒါမှမဟုတ်ကျွန်တော်ပုံရဲ့ဂျိုဆောင်မှာဂျို
jodat beja lima. Hece biro kamali ga ahau nomi suiza piuni le bojere ne piuni le koce ini ne piyaligo kana ati suicaya kato tua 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 le. Tu tua tua ma tu jobi ne kah jinjin lego cie yeji le sekarang kong jian tua lah teriabi lang o piu yare. Nindinya kau ngi bagasaya kau kau kiusai no teri lelu ma pisi ne. Kau meni bane sura jaga metau muisi lega lebian cibi kau ngi tua lagi le. เจ้าหน้าที่กำลังพามาส่วนที่นี่ลุยชมมุดคู่หูพิจารณาตีจ้าเลยเอาขันทาร์เลยไปคนนี้ก็ใครมาใครมาเลยล่ะวันเดียววันเดียวเปล่าเปล่าไอ้ยี่จีตรงสาขาเปล่ามีตัวเลยงานไหนเนาะเชื่อแรงกูแรงยาวกามะกำลังรีบเปลี่ยนลายเลยนี่กูงานก็ยี่จีตรงสาขาเปล่าเลยจ้าตุ้มยาเลยกูเปล่าไม่เนาะประตูมาไม่เปล่าเนาะกำลังรีก็เย็นนี่เดี๋ยวมีนาลีเนี่ยกำลังกูซีมาปาลำมาปาเย็นตัวเลย ไอ้ยังก็จะน้อยอยู่ในมามันนี่จังหวะวันเดียวคู่คู่พี่มาสู้เลยตู้ตู้คู่คู่พี่ตาจ้าเลยมาจ้าจังหวะยังเลยมันมีจังหวะมาจ้าเองมันมีเอร่าลูกพี่เองปูมาไหมยังเปลี่ยนแบบเวซีดันเช่าพยายามสีตัววิปปจีเอเมลูกพี่แม่เทนเน่ปงจันหนุ่ยเช่าเช่นนี่ไรเด้จะน้องปงจันสาวเทม่าพยายามสีดีเดียปงหนุ่ยอู้เดรีอู้จีเดียปงจันหนุ่ยอาจจะใช้เข้าเส้นสายแต่พี่สายหนุ่ยเส้นไม่ยังทุ่งเสียเน่ เส้นไม่ยังทุ่งขันยาเรตุเรียปงเน่อาจจะสูงมีเนวีที่นี้เราพยายามยิบมาชีเร่อลูกันติดตาพยายามเป็นอุสุนอจีเปรีเน่พยายามไหนเส้นมีปุจจาระปงเน่ยิ่งเช่นเนมีเร่สักกะเพื่อเด็กลูเร่ลิจินเนบงอนาอยู่ในจับบงตราองซามีดาจูเรียปงเน่ซาเอเย่นเอาจอบกันเนี่ยเปลี่ยนยิ่งทาร์เร่แต่จูปงเน่ก็แค่ไหนยิ่งทาร์ละแต่จูปงเน่ก็ไม่เจ็ดด้วยแต่จูปงเน่ก็ล้อพยายามต่อเนี่ยยิ่งเช่นทามีดาด้วย สักการะมาคุ้มใจส่วนใหญ่ก็เลี้ยงด้วยย้อนสิ่งเปลี่ยนในเราไปก็เลี้ยงด้วยก็เงี้ยสิ่งจีไรอายุเอ็มยูมิวส่วนหนึ่งมิวส่งเปลี่ยนในจามาเจ้าหน้าอยากข้าราชการมีจีบออกมาปงเล่นในอ่างจวนทุนในอาชาเร่ติ้งที่อังสุระก็เลี้ยงด้วยมาอัตตาเงี้ยส่งตัวเองจีมาสู้ชาขยันเร่ปัศนุยยารังตัดดีจีบอไอจีจีเนี่ยด้วยท่าอย่างละอัตตาเชื่อใจกันเลยแต่เก็บบ้าไม่บ้างาตาลีพีใครไม่ใช่บ้าบูงาตามีลีพีใครไม่ใช่บ้าบูเฮ้ ให้ยอให้ยอนัดแท้จอยเลยพระกอลีบาลาสุเรอแต่หนุ่ยก็ยังรู้ยองเนี่ยกูอัตโตมุ่งชงมาเปลี่ยนเวลาแก่เลยไอ้ยาเทม่าตัวโตเนี่ยเอ็มเปียวไอ้เปียวเปียโนเลยเปียวตัววันนู้ตัววันเนี่ยท้าวงาลุ่มไม่ดูน่าจะนี่กูอเมียนยาวเช่นตัวลุ่มอยู่เจ้าหน้าอัตโตโตยาละก็ชีโร่เนี่ยรู้เทมีเลยมีอะไรเนี่ยน่าจะนี่ยาวเปียโนเลยมีดาวมุ่งชีลีเนี่ยส่งบุกมาเลวบุตุยเปียโนเลยอนามาลุ่ดียาวเนี่ยอเมียลุลุชินีร้านเนี่ย สกาวเปียวอาเชนีมาเปียวเลยกามาลีก็รู้เหม็นดีทีเว้ยมันนี่ยังก็จะน้องเปียวอะไรจะสกาวเรียตู้บอกว่าตัวโตพามาไม่เข้าตัวลูทำไมสาเหตุเอาคิดซะตะคู่ลูดองตะโบท้าผมไม่เอาก็เสียใจแล้วกูเตี้ยวสาวน่ารักแท้แม่ดาวมือชีลีก็นิบงไทยมงลีก็ปูบีปีเปลี่ยนตีเลยกามาลีก็ดิลูเหม็นดีทีจะน้องก็มันนี่แหละมาทางจะลีลีบาเว้ยตู้ตั้งไงจีนีเปียวเลยกูพูดจนูเปียวเลยฮีซ่าตะขามาไม่ท้าบูสุระห้องมาห้องบ้านเอล่ะ ย่าไปไม่แก่ลิงจ่าเลยเชิงกูยาวเชิงลาบีอะไรนี่ก็มันน่าสายอย่างนี้จ้าวะพาเห็นเนี่ยเป็นลูกสาวเลยมีแม่น้องมาตีเลยกูสาวลูเลยมาเก้าหูยิ่งพี่ยิ่งแก่พี่นี่ตัวเว้ยสั้นๆอีรู้ลาติงอีรู้ว่าว่าเขียนหนูกูลิงบีบีมาวันเดียวกูมันนี่ยังกันรู้เว้ยน่าสงสารลิงบีอะไรถ้ากูกูพูดจังอ่ะตัวสักการ์ตัวสักการ์รีลาบีเปลี่ยนลิงแกนี่ละอาจารย์มามามีลิงบีรอมาอย่างเว้ยแล้วมาตีอย่างท่าตัวลู จะนอนอนาวันเดียวยาวแล้วเตี้ยวมาสาวในนอบุตรเนี่ยให้มาเล่นในนาชาราเทมาเอ๋ยันอาตีมาเก้าชาบูจะนอนก็ตัวตัดแต่งนาเรศีบุรีทุ่งยังตู้บ้านมาจีเว่มันนี่ก็งานมีท่าเรศีลีปีบ่าวยันอาบูบุเนี่ยมีมีเดวันเดียวสิกาปาสกาปาแตงมาทั่วมาลาบูจะนอนตู้บ้านเล่ไรโตตู้มีลงมาไม่ยืดอยู่เนี่ยปาเปลี่ยนปอมาตะชูอัตโตจามาแต่เปลี่ยนสีตะเช่หมกทุ่งไรแตงใจอะไร เสียเอ๋จะมาผมชิบานี่หรอจะมาตัดที่มือชิวเสียจะมาลงเหนียวกับเพราะว่าอันแรงกว้าล้นลาบาร์เลยตู้กูเชฟบีบูไก่น่าเร่สุดแดงรู้จักเราไม่รู้วันเดียวที่ที่ชาจานาเท่าเนาะเนื้อบัวกับตุ้มยาอยู่เนี่ยมาดูอัตตาเนี่ยยังมีลูกไก่ซ่าละเฮ้ยเฮ้ยบาร์เลยเสียรอก้ามาลู่อัตตาละอพูดแต่หน้าป้ามาไม่ชิวแต่ละอพูดแต่เนี่ยอัตตาเนี่ยยังมีสักกับพี่อะไรเนื้อยาเร่ยาจีกับเปล่ายาลุเลยน้าพี่รอลู่ดูลู่ยาละไม่เข้าหูเนาะต้องซ่าเร
တောင်းစားတဲ့လူတွေကမှအေးအေးဝါကြလဲဦးမယ်နင်တို့ကြတော့အေးအေးမဝပဲနဲ့တောင်းစားတဲ့လူတွေလိုပတ်စံအကျွေအနှုတ်တွေကိုတိုးဝေလူရဲ့ကောက်ရတာနင်တို့အားလုံးအတွက်ငါစိတ်မကောင်းအားလုံးရဲ့ဘဝကိုဒီထက်လုံခြုံမှုရှိပြီးပူလုံစေခြင်းနဲ့နှမလေးငါလည်းတက်နိုင်တယ်လို့တော့သူတို့ကိုပြောပြတာပဲဒါပေမဲ့ငါပြောတာကပါဆက်ဆက်ကဆရာပေးတာကြွေးတာလက်တွေဘဝဤဆက်တဲ့လူတွေရှင်းပြပေးမယ်သူတို့ကဒီလောကမှာခောက်ယိုးကျိုးနေပြီငါပြောတာတွေကိုသဘောပေါက်ပေမဲ့ဒီဆက်ကအဖွဲတွေကနေစွန့်စွန့်စားစားထွက်သွားပြီးအပြင်မှာဘာမှလုတ်ကင်မစားတတ်ဘူးငါကလည်းအလုံမပေးနိုင်ဘူးတစ်ဖွဲ့လုံးအတွက်တာဝန်မယူနိုင်ပေမဲ့နှမလေးဝိုင်းတင်နင်းတယောက်တော့ငါတာဝန်ယူနိုင်တယ်နင်းကိုဒီဘဝမှာအယိုးမထုတ်စေချင်ဘူးနင်းကမွေးတဲ့နင်းကလေးတွေဒီဆက်ကထဲမှာပဲကျင်လည်နေကြပြီးစာမတက်ပါမတက်နဲ့ကျွမ်းထိုးမှထမင်းစားရတဲ့ကလေးတွေမဖြစ်စေချင်ဘူးဝိုင်းတင်ရဲ့မျက်တောင်မွေးရှိလေးတွေကသူ့မျက်ရည်တွေကိုထိနိုင်စွာမရှိကြတော့ဘူးကောင်မလေးကခေါင်းကိုတွင်းတွင်းသာရမ်းနေတော့တာပါပဲ။နင်သာလိုက်မယ်ဆိုရင်မနဲ့ပွဲပြီးပြီးချင်းမန္တလေးကိုပြန်မယ်။ဒီဘဝမှာအနစ်အမောမခံစေချင်ဘူး။မဖြစ်ပါဘူးဆရာ။ဆရာကိုကျမအကိုတယောက်လိုပဲချစ်အဲခင်ပေးရစီ။အကိုတယောက်လိုအောင်းမိပါတယ်။တေးသေးချာချာစဉ်းစားပြီးပြောတာလားနှမလေး။ तू ခေါင်းငိမ့်နေ။တေးကြတယ်နော်။ကောင်မလေးကခေါင်းပဲငိမ့်မြန်နေ။အနားမှာရှိတဲ့ပုံညမ်းစာအုပ်ကိုလှမ်းပြီးစာရွက်လွတ်တခုမှကျွန်တော်လိပ်စာကိုခတ်သွက်သွက်ရေးလိုက်တယ်ဟောဒီမှာငါလိပ်စာနင်းတယောက်တည်းဆိုရင်ဘယ်အချိန်မှမစိုးငါစီလာခဲ့နင်းအတွက်ငါတကားအမြဲဖွင့်ထားမယ်ကျွန်တော်လဲကက်ဆက်ဇာတ်လမ်းတွေကြည့်ပြီးပြဆက်ဟန်ပေါက်နေသလားမသိဘူးအဲ့ဒီညကကျွန်တော်သူ့ကိုအလားဆုံးဖြစ်အောင်အစွမ်းကုန်ရေးချယ်လိမ့်ချယ်ပေးလိုက်တယ်မြတ်တော်မွေးရှိလေးဟာအလားနှစ်သမီးလေးတစ်ပါးဖြစ်သွားပြီသူ့အဖော်တွေကသူ့ကိုလှတဲ့အကြောင်းထုတ်ဖော်ပြောယူလာရအောင်လိမ့်ပေးမယ်လို့ပြောရင်တကယ်ကိုအလားဆုံးဖြစ်အောင်လိမ့်ချယ်ပေးလိုက်တယ်။ဝိုင်းတင်ရဲ့မျက်နှာလှလာတဲ့အပေါ်ကျွန်တော်ရဲ့နောက်ဆုံးလက်ရာပါပဲ။ဒီလက်ရာမှာစေတနာပါတယ်၊မြစ်တာပါတယ်၊ပြီးတော့အလွမ်းတက်ပါတယ်။လိမ့်စာစာရွက်ကိုတည်တည်ဖြစ်အောင်ကင်ထားဆုပ်ထားရင်းမှန်ကိုကောက်ကြည့်လိုက်တော့ညှို့ငယ်နေရကဝိုင်းတင်မျက်နှာလေးဝင်းပပျော်ရှင်သွားလိုက်ပုံ။ဒါပေမဲ့ဦးလိုက်တဲလိုက်ပျော်တာလည်းမဟုတ်ဘူး။ဝမ်းနဲ့ဟန်တဝက်နဲ့ဒီမျက်နှာလေးမျက်စီတဲကအိုးမထွက်ဘူး။ပျော်ရွှင်နေတဲ့မျက်နှာလေးဟာခဏပါပဲနောက်တော့ဝမ်းနဲ့အားငယ်တဲ့မျက်နှာပိုင်ရှင်လေးပြန်ဖြစ်သွားတယ်လေဝိုင်းတင်နှမလေးနောက်ညတွေမင်းမိတ်ကက်လင်းရင်ငါ့ကိုအမြဲတရိယာနေအောင်လို့အလားဆုံးဖြစ်အောင်ခြေပေးလိုက်တာသူခမရဘာမှမပြောနိုင်ရှာဘူးအလွမ်းမျက်နှာလေးနဲ့ငေးရီနေရှာတယ်ဒီပြင်အချိန်တရိမရရှိရမယ်စက်ကပ်ပြဖို့လင်းရင်ခြေရင်တော့တရိရနေလိမ့်မယ်ထင်တယ်လေးကန်တဲ့ခြေလမ်းတွေနဲ့မျက်တောင်မွေးရှိလေးထွက်သွားတော့သူ့နောက်ကြောပြင်လေးနဲ့ဝိုင်းတင်လေးကိုမကြည့်ဖြစ်အောင်တစ်ဖက်လှည့်ပြီးတောင်းအီအီမြောက်အီအီတွေလှုပ်ဆေးဘူးတွေအဖုံးပြန်ပိတ်စုတ်တန်နေစေးရှောက်လို့နေလိုက်တယ်။စက္ကန့်နှခန်းလဲပြီးရောတတိယခန်းလဲဆရောကျွန်တော်ကိုဖိုးချွန်ကရုံပြင်ဘက်အသာခေါ်လာပြီးတစ်ဖက်ရည်ဆိုင်ထိုင်ကြတယ်။ဖန်စိမ့်နှစ်ခွက်မှားလိုက်ပြီးနေ့လယ်ကမန္တလေးကမိတ်ဆွေတယောက်လိုက်လာတယ်ကိုဖိုးချွန်။ပကြီကိုလာပိုင်ကဒီရက်ကျွန်တော်ရွှေဘုံမှာရှိမယ်ဆိုလို့လိုက်လာတာတဲ့။အမေတိတ်နေမကောင်းလို့ကျွန်တော်ကိုလိုက်ခေါ်တာတဲ့။မနေ့ပြန်မန္တလေးဖြစ်သွားတော့ကျွန်တော်စေးနေရခဲ့မယ်အမေတက်တာတော့မတရားဘက်လိုက်လာခဲ့မယ်ကိုဖိုးကျွန်ကပြောသမျှကိုတည်တည်ချာချာနားထောင်ပြီးအတီပြောနေတာလားလို့တစ်ချက်လှမ်းပြီးအကဲခတ်တယ်တက်တာရင်တော့ဆက်ဆက်လိုက်ခဲ့ဗျာခဏနေဦးအမေဖို့ဓာတ်စာဖို့ဆေးဖို့ယူဦးဆရာလည်းသုံးဆရာရှိ300အောင်အသုံးယူထားလိုက်ဗျာကိုဖိုးကျွန်ကသူ့အိတ်ထဲကပတ်စံတွေအထက်လိုက်ပေးလိုက်တယ်ကျွန်တော်ကအဲ့ဒီပတ်စံနဲ့လက်ဖက်ရည်ဖို့ရှင်းမယ်လို့တော့သူကအရှင်းမခံဘူးလဖေးဘူသူကပဲရှင်းလိုက်တယ်အိယာတဲ့ရောက်တော့စိတ်ထဲကခေမင်နဲ့လုံဖော်ကင်ဖက်တွေကိုတယောက်ချင်းစီနှုတ်ဆက်နေမိတယ်ဒီညတော့လုံးဝအိမ်မပြောတဲ့ညပါပဲကားဆရာကိုကြိတ်မာထားတဲ့အတိုင်းမန္တလေးအဝင်ကြောက်စစ်တန်းမှာကားကိုခဏရပ်ပေးတယ်ရပြီဒီနေရာကအိမ်ကိုရှည်ကျင်လျှောက်ပြန်ရုံပဲကားလေးရက်ကောအနားမှာရှိတဲ့မိတ်ဆွေတွေအားလုံးကိုနှုတ်ဆက်လိုက်တယ်ကျွန်တော်ဆင်းနေရင်မှကိုသူတို့ကကြုံမသိကြပဲကိုဒီတော့အံ့ဩကုန်ကြတာပေါ့နှုတ်ဆက်တန်တွေကစီစီညံနေတော့နဘေးအိမ်ဒီတောင်ပလက်ဖောင်းပေါ်ကနေလူတွေကပါဝိုင်းကြည့်ချကုန်တာပေါ့စက္ကသမားတွေကျွန်တော်အပေါ်စေတနာမြစ်တာဘလောက်တောင်ထားကြတယ်အတိုင်းတာတစ်ခုအထိတန်ရုံးစင်ရှိကြတယ်ဆိုတာအခုလို့ခွဲကရကန်နီးလို့နှုတ်ဆက်ကြတော့ပိုတိတာလာတယ်လေမဲတောင်မွေးရှိလေးကတော့အပီပြင်းဆုံးတရုပ်ဆောင်နေတယ်မင်းသေးဖို့သူစူးစမ်းနေရှာတယ်ကျွန်တော်သူ့ကိုမကြည့်ဘဲမနေနိုင်ဘူးခမရလေးလည်းတရေတစ်ချက်မြူချနေတာတွေ့လိုက်ရတယ်မြတ်တော်မွေးရှိကြီးတွေကိုတစ်ချက်မြတ်တော်မွေးရှိကြီးတွေနှစ်ချက်သုံးချက်ပုတ်ခတ်ပုတ်ခတ်လှုပ်ပြီးတစ်ဖက်ကိုဇွတ်လှဲ့သွားတယ်
အဲ့ဒါကျွန်တော်နောက်ဆုံးမြင်လိုက်ရတဲ့သူ့မျက်နှာလေးပါတဖက်လှည့်ပြီးဝိုင်းတင်ရဲ့မျက်တောင်မွေးရှိလေးတွေကဘာတာဝန်တွေထမ်းဆောင်နေတယ်ဆိုတာသူ့အနားထိုင်နေကြတဲ့ဆန်းဆန်းအေးတို့မော်မော်မြင့်တို့မှသိမယ်စက်ကတ်ကားပေါ်ကလူတွေအားလုံးဆိုပေမဲ့ဦးကောင်မလေးတယောက်ကလွဲလို့အားလုံးကကျွန်တော်ကိုလက်ပြနှုတ်ဆက်ကြရင်မတရားဘက်ခရီးဆက်သွားကြပြီလမ်းတစ်ပေးမှာကျွန်တော်တယောက်တည်းမတ်တည့်ရဲ့ကြံရစ်တယ်စက်ကတ်ကားမြင်ကွင်းထဲကပျောက်သွားမှခြေလန်းဆရွေတယ်နေရာကတဖွားရေးဖို့အတော်အားဆိုင်ရတာပါလားအိမ်ပြန်ရောက်ပြီးစတရက်နှစ်ရက်မှနေသားမကြသေးဘူး၃လရက်ရှိမှနည်းနည်းနေသားတကြပြန်ဖြစ်လာတယ်အိမ်ရောက်လို့အဝတ်ဟောင်းတွေချော်စရာရှိတာတွေထုတ်သိမ့်စရာရှိတာတွေသိမ့်ဖို့လက်ဆွဲအိတ်ကိုရှင်းတော့စာအိတ်တစ်လုံးပါလားဘားပြာဆက်ကူနဲ့လှုပ်ထားတဲ့ရောင်းတန်းပေးစာအိတ်လေစာအိတ်ပေါ်မှာဘာမှရေးမထားဘူးစာအိတ်ကကော်နဲ့ပိတ်ထားပေမဲ့စာအိတ်မှာပါတဲ့ကော်ကကက်တဲ့နေရာကနည်းနည်းမကက်တဲ့နေရာကများနေတယ်ဒါနဲ့အလိုက်တင်ဖွင့်လိုက်တော့ဓာတ်ပုံလေးတစ်ပုံဝိုင်းတင်ရဲ့ဓာတ်ပုံကောင်မလေးကဘယ်အချိန်ကလက်ဆွဲအိတ်ထဲလာထည့်သွားပါလိမ့်စဉ်းစားမရဘူးနယ်လဲဓာတ်ပုံဆိုင်တစ်ဆိုင်မှာရိုက်ထားတဲ့ဓာတ်ပုံလေးကြည့်ရတာကျွန်တော်ကအောင်မြေးလို့ကြွေးကြော်ခဲ့တဲ့မြို့တော်စီဒီဘွဲမှာရိုက်လိုက်ပုံပေါ်တယ်ရှေးဦးစူပါကတ်50cc ဆိုင်ကယ်အနီလေးပေါ်မှာမျက်တောင်မွေးရှိလေးကသူ့စီမှာရှိတဲ့အကောင်ဆုံးအဝတ်စားဒါမှမဟုတ်သူ့လုပ်ဖို့ကင်ဘက်တွေရှိတဲ့အထဲကအကြိုက်ဆုံးအဝတ်စားတွေစင်ရင်ပြီးရိုက်ထားတယ်ထင်ရဲ့တီရှပ်စိမ့်ပြာလေးနဲ့ထမိန်ကအဝါကံမှာအနီပွင့်နေတယ်ဓာတ်ပုံရဲ့နောက်ခံပကြီကားကပင်လယ်ပြင်နောက်ခံနဲ့တဲတောင်ပြင်မှာဆိုင်ကယ်ရထားတဲ့စတိုင်းအုံးပင်တွေတန်းစီလို့ထိန်နေတဲ့နေလုံးကြီးနဲ့လှိုင်းကောင်းဖြူသေးသေးလေးတွေကိုကန်းကိုဥတည်လာတဲ့ပုံပါမျက်တောင်မွေးရှိလေးကသူ့ရဲ့လှပတဲ့လက်မောင်းအစုံကဆိုင်ကယ်လက်ကင်ကိုထိန်ထားရင်းကင်မရာဘက်ကိုလှည့်ကြည့်နေတဲ့ပုံဇရုံးကသူနဲ့လိုက်ဖက်တယ်လို့ကျွန်တော်ပြောမှုတဲ့ဇရုံးပုံစံလေးအပြုံးကတော့ကြိုးစားပြုံးနေတဲ့အပြုံးပင်ကိုအပြုံးမဟုတ်ဘူးကင်မရာကိုကြောက်လို့ဟဟပပမပြုံးနိုင်တာလားဒါမှမဟုတ်စိတ်ထဲမှာဖိစီးမှုတစ်ခုခုရှိရော်လေသလားမသိအမေနောက်ကျောမှလည်းပဲပင်ပေါက်ဝေးလက်ရည်လေးနဲ့စာရေးလိုက်သေးတယ်မလှပေမဲ့ဆရာတော်ထာဝရဝိုင်းတင်မာတဲ့ကောင်မလေးကထာဝရလိုရေးကျင်ပေမဲ့တကယ်ရေးတော့ထာယဝတဲ့နောက်ပြီးဆိုင်ကထည့်ပေးလိုက်တဲ့ negative ပါကျွန်တော်ကိုပေးလိုက်ရှာတယ်ကောင်မလေးရေညီသိပ်အားလာပဲဒီ negative ကိုငါ့ကိုပေးစရာမလိုဘူးနင်သိမ့်ထားရမှာနောက်ဓာတ်ပုံကူးခြင်းရင်ဒီ negative နဲ့ထပ်ပြီးကူးလို့ရတယ်ဒီလိုအလို့ငါနှင်းကိုလိုက်ခဲ့ဖို့ခေါ်ခဲ့တာမျက်တောင်မွေးရှိလေးရေနေသားကြတယ်ဆိုပေမဲ့လည်းစိတ်ကတော့မတရားကိုကြည့်ရောက်နေသေးပဲပကြေကားရေးဖို့ပြင်ဆင်ရင်လည်းသတိရမိတယ်ပုံချမ်းစာအုပ်တွေရှောက်လန်တော့ကြည့်မိတယ်ပုံချမ်းစာအုပ်တွေထဲကပုံတွေရေးခြင်းစိတ်မပေါ်ဘူးဒါနဲ့စာရဲ့အလွတ်တွေပေါ်မှာမျက်တောင်မွေးရှိလေးရဲ့ပုံကိုရေးပစ်လိုက်တယ်ပုံတွေကကောင်းလိုက်တာတူလိုက်သမှကောင်းမလေးနဲ့တထည်ရတယ်နောက်ဆုံးညအလှဆုံးမျက်နှာလေးတောင်မှပါလိုက်သေးတယ်ဒီပုံကောင်းတွေအနားပတ်ပတ်လေးချပြီးကင်းဘက်ပေါ်မှာမီးသွေးချောင်းနဲ့ပုံချမ်းတစ်ပုံရေးလိုက်တယ်ရင်းရင်ချင်းရင်ကြက်သိန်းနေထလာမိတယ်ဟုတ်တယ်ဒီပုံမှာပဲကျွန်တော်အာယုံထဲမှာစွဲနေတာဒီမျက်နှာလေးဒီအာယုံကိုအမိအယဆေးရောင်သွဲမှပြေးပြေးပြေးလက်မောင်းအလှပိုင်ရှင်ရဲ့လက်မောင်းကနေတရောင်စင်သားထိရေးချစ်လိုက်တယ်လက်မောင်းပေါ်ကဓာတ်တံရတွေမပါစေရဘူးမျက်နှာကတီတီကြီးကြီးရဲရင်တဲ့မျက်နှာလေးလူစားဝင်ပြီးဓာတ်အပေါက်ခံနေတုန်းကမျက်နှာပုံချမ်းရေးတုန်းကမရပဲကင်းဘက်ပေါ်ကြမှဒီမျက်နှာကိုရတယ်ဖြောင့်ဆင်းတဲ့နှာရံလေးရှေပြီးကော့နေတဲ့မျက်တောင်မွေးတွေထူထဲတဲ့နတ်မောင်နဲ့မျက်ခုံးမွေးတစုံသူ့ချစ်စရာနှကန်းတူတူတွဲတွဲလေးကိုကျွန်တော်ကအလွတ်ရနေပြီလေပအုပ်ဖောင်းဖောင်းလေးနတ်မောင်နဲ့စန်းစားတွေလေပြင်းတိုက်နေတဲ့ဘက်မျက်နာမူထားသလိုတချို့စန်းစားတွေကလေထဲမှာလွင့်လို့ဘောကြေတွေနဲ့ဝင်းလက်နေတဲ့သူ့ကိုယ်ချိုင်အင်ကြီးလေးဝှက်လို့ဆေးရောင်သွင်းဖို့အယောင်နေလဲစိတ်ကူးပေါ်ပြီးကမှငါးကြီးစီလည်းမရှိလင်းစေစီလည်းမရှိပြန်ဘူးခတ်တာပဲတာပင်တိုင်းတစ်မျိုးတည်းရှိတယ်ရေးကျင်စိတ်ကလည်းတော်တော်ကိုပြင်းပြနေပြီကိုင်းမတက်နိုင်ပါဘူးဖြစ်ချင်ရဖြစ်ပါစေကွာမျက်တောင်မွေးရှိလေးထည့်ပေးလိုက်တဲ့ကြားစီနဲ့တာပင်တိုင်းနဲ့ပဲပကြီကားကိုရေးပစ်လိုက်တယ်စီစေးကအနေအုပ်စုကိုလည်းမြင်ရောသူ့ကိုသတိရမိပြန်ရောစိတ်ပါလက်ပါရေးစိတ်ဝင်တစားချေလိုက်တော့မျက်တောင်မွေးရှိလေးရဲ့ပုံတူကဘာကြလိုက်လို့လဲ၃နာရီကြော်ကြော်လောက်ပဲထင်တယ်ဟိုးအရင်ကရေးဘူးတဲ့ပုံတူပကြီကားတွေထက်ဒီပုံကမြန်လွန်းနေလေကျွန်တော်ရေးဘူးသမျှပကြီကားတွေထဲမှာဒီကားလောက်အသက်ပါပြီးရေးရတာအရသာရှိတဲ့ကားမျိုးမကြုံဘူးကြည့်လို့မဝရတဲ့ကားစိတ်တိုင်းအကြဆုံးပကြီကားရေးပြီးတော့
ပီတိတွေတလေကြီးခံစားရတဲ့ပကြီးကဒီပီတိမျိုးကလည်းရခဲ့မြကျွန်တော်ရဲ့အပြောင်ပြောင်ဆုံးလက်ရပဲဆိုပါတော့ဒီပကြီးကရေးပြီးတော့နောက်ထပ်ပကြီးကတွေတော်တော်နဲ့မရေးကျင်တော့ဘူးတမန်နဲ့တော့ပကြီးเจ้าဆရာကြီးဆရာဝင်းနဲ့ဆရာပေါ်ဦးတက်တို့နှစ်ယောက်တွဲပြီးအိမ်ကိုမလာစဘူးအလာထူးကြတယ်ဆရာဝင်းကသူလက်ခံထားတဲ့အလုပ်တွေမနိုင်မနှင်းဖြစ်နေရင်ကျွန်တော်စီပေါက်ချလာတတ်တယ်အခုလဲဘာများခိုင်းเสียရှိလဲမသိဘူးဆရာပေါ်ဦးတက်ကတော့သူရေးတဲ့စာအုပ်အဖုံးမှာစက်လုံးရေးเสียရှိလို့လာခိုင်းတတ်တယ်ကျွန်တော်စီကအပြန်မှာသူတို့နှစ်ယောက်အမရပူရတောင်လေးလုံးဆရာတော်ဦးပညာစောတာကိုတွားကြတော့ကြမလို့တဲ့ဆရာပေါ်ကစပွဲပေါ်တင်ထားတဲ့မြေတောင်မွေးရှိလေးရဲ့ပုံတူကိုမြင်တော့တီတီချာချာကြည့်နေတယ်ဆရာဝင်းကလည်းပါဇက်ကသာကျွန်တော်နဲ့အလုပ်စကားပြောနေတာမျက်စိကပကြီးကားစီခဏခဏရောက်နေတယ်ခမရရေးတာလားဟုတ်ပါတယ်ဆရာပေါ်တဲကောင်းပါလားဘဲကကောင်းပါလိမ့်လေဗျကောင်းပါလိမ့်ကြည့်ရတာကြားပြုံမယ်တကောင်လိုပဲကျွန်တော်လဲတတိကဲမှလေးအာကခြားတိတ်မှလေးတယောက်လိုခန်းစားမိတယ်ဆရာဝင်းကထင်မြင်ချက်ဝင်ပေးပြန်တယ်သူတို့စကားတွေကြားရတော့ကျွန်တော်တကူလုံးစက်သိန်းတွေထလို့ဒီပကြီးကားကိုကြားစီနဲ့ရေးထတာပါဆရာပေါ်ဗျာကြားစီဟုတ်လားကြံကြံဖန်ဖန်စက်သိန်းထလိုက်တာဗျာဆရာနှစ်ယောက်ရဲ့မျက်နှာတွေဟာတီကြီးဝင်းပါတဲ့အပြုံးကိုစီနဲ့ကျွန်တော်ကိုကြည့်နေကြတယ်။ကျွန်တော်ခေါင်းပေါ်မှာဆရာဝင်းနဲ့ဆရာပေါ်ဦးတက်တို့ချီးမြှင့်တဲ့တန်လွင်ကပ်တရဖူတစ်ခုရှိနေတယ်လို့ခံစားနေရတယ်။